သာသနာတော်နှစ်2554ခုနှစ်ကောဇာတက္ကရာ1382ခုနှစ်နတ်တော်လာဆန်း17ရက်2010ခုနှစ်ဒီဇင်ဘာ18ရက်အင်းစိန်မြို့နယ်ရွာမအနောက်အမှတ်9နယ်မြေတန်တိဒုက္ခဓမ္မယုံဝါတွင်ဆွမ်းလောင်းအောင်ပွဲဓမ္မပူဇာသဘင်၌အင်းစိန်မြို့နှစ်ဖက်သောမိဘများအမှုထား၍ဥကိုကိုဦးတော်အေးမြင့်သမီးမအင်ချင်းမွေးမအိနန္ဒဝင်းတာမောင်မင်းသိန်းကျော်မိသားစုကွယ်လွန်သူမိဘနှစ်ပါးဖြစ်ကြသောဥယျမောင်တော်စိနုအားရည်စူး၍သမီးတော်နိနီဝင်းမိသားစုနှစ်ဖက်သောမိဘများဖြစ်ကြသောဥထွန်းဖေတော်မြတ်သိန်းကွယ်လွန်သူဥသိမ်းတော်ကြည်တို့အားအမှုထား၍ဥလဆိုတော်ငိမ့်သမီးမမျိုးမျိုးခိုင်မတင်မျိုးခိုင်မသိန်းခိုင်မိသားစုရွာမစိုးလီရှယ်ကွမ်းရမိသားစုရွာမအလယ်မိခင်ကြီးတော်ဝင်းချီအသက်88နှစ်ပြည့်မွေးနေ့အထိမ်းအမှတ်ရဲစွမ်းတတ္တိဗီဒီယိုယုံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောဗုဒ္ဓစွမ်းအားဉာဏ်7ပါးအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမိယံရည်တွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမှန်သမိတာနှင့်တထာဇနီစဉ္ញကြီးဟုကျက်တိထဝဲငါးသက်အစုအလွန်ခဲရင်သောမှုတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြုတ်ကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးတရဲ့နှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတောဘဝတဏ္ဍကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းမှန်ကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းဘုရားစွမ်းအားဉာဏ်7ပါးတဲ့ပါဠိစာပေမှာ
တထာဂတဗလဆိုတဲ့အမည်နဲ့မြတ်စွာဘုရားရဲ့ညာနာဗလလို့ခေါ်တဲ့ဉာဏ်စွမ်းအား10မျိုးကိုရှင်းလင်းဟောကြားထားတာရှိတယ်အလုံးပရဝတ္တဝင်သူတော်စင်တွေချီးညိုကိုးကွယ်ကြတဲ့မြတ်စွာဘုရားမှာကာယဗလလို့ခေါ်တဲ့ခန္ဓာကိုယ်ရဲ့အင်အားနဲ့ဉာဏဗလလို့ခေါ်တဲ့အသိဉာဏ်ရဲ့စွမ်းအားဟာသူမတူအောင်ကြီးမားတယ်ပေါ့အဲ့ဒီထဲမှာဉာဏဗလလို့ခေါ်တဲ့ဉာဏ်ရဲ့စွမ်းအားအမှန်တမ်းထက်မြက်လို့မြတ်စွာဘုရားသခင်ကိုရောမြတ်နဲ့တွေ့ကြုံကြရလို့တရားဓမ္မနာယူလိုက်ကြရတဲ့ပုဂ္ဂိုလ်တွေဟာလွယ်လွယ်ကူကူမြန်မြန်ဆန်ဆန်နဲ့အကျွတ်တရားကိုရရှိသွားနိုင်ကြတယ်မြတ်စွာဘုရားရဲ့ဉာဏ်တော်ရဲ့အထောက်အကူပြုမှုဟာအမှန်တမ်းကြီးကျယ်တယ်လို့ပြောရအောင်မြတ်စွာဘုရားရဲ့တရားကိုနာလိုက်ရလို့လွယ်ကူမှုရှိပေမဲ့အခြားပုဂ္ဂိုလ်များရဲ့တရားကိုနာယူတဲ့အခါမှာအဲ့ဒါလောက်လွယ်ကူမှုမရှိဘူးဆိုတာသက်သေသက်ကာယသာရကအထောက်အထားတွေရှိတယ်ပေါ့ဆိုပါစို့သုလပန္ထကဆိုတဲ့ယဟန်တော်လေးဟာဘဝဝကျွေးလဲပါတယ်သာသနာပေါင်းဝင်ရောက်ပြီးတော့ယဟန်ဖြစ်လာတဲ့အချိန်မှာသူ့ရဲ့အသိဉာဏ်တွေဟာအမတန်မှလေးလံထိုင်မိုင်းသွားတယ်လေးလံထိုင်မိုင်းသွားသည့်အတွက်ကြောင့်ဂါထာလေးတစ်ပုဒ်ကိုလေးလကြက်ထာတောင်းနောက်တစ်ပိုက်ပြောင်းလိုက်ရှေ့ဘက်ကပျောက်သွားပြီးတော့ဂါထာလေးတစ်ပုဒ်ကိုလေးလကြက်ထာမရနိုင်ဘူးမရနိုင်သည့်အတွက်ကြောင့်သူ့ရဲ့နောင်တော်ကသာသနာတော်နဲ့မတန်ဘူးအိမ်ပြန်တော့လို့ခိုင်းလိုက်တဲ့အချိန်မှာမြတ်စွာဘုရားသခင်ကိုရောမြတ်ကသူ့ရဲ့အသိဉာဏ်တကားကိုဘယ်လိုဖွင့်ပေးရမလဲဆိုတာမြတ်စွာဘုရားကသိတယ်သူရဲ့နောင်တော်မဟာပန္တကလို့ဆိုတဲ့ယန္တာကြီးကဒီဉာဏ်မရှိဘူးမရှိသည့်အတွက်ကြောင့်သူညီတော်သာသနာတော်နဲ့မတန်ဘူးအိမ်ပြန်ခိုင်းပြီမဲ့လို့မြတ်စွာဘုရားသခင်ကိုရောမြတ်ကဘယ်လိုဉာဏ်ကြီးဉာဏ်သွေးတွေတက်လာအောင်လုပ်ရမယ်ဆိုတာသိရှိတော်မူတဲ့အတွက်ကြောင့်တကူတော်နဲ့ဖန်ဆင်းထားတဲ့ဘဝပိုင်းလေးပေးပြီးအဲ့ဒီဘဝပိုင်းလေးကိုဩရတကတိုင်းရှုစေပြီးတဲ့အခါမှာစတုထဇံဒီရရှိပြီးတဲ့နောက်ဝိပဿနာသို့ကူးပြောင်းခြင်းဖြင့်ရှင်သုလဗန်ဟာတခဏလေးအတွင်းမှာပဲဉာဏ်ဉာဏ်သေးတွေထက်ထက်မြက်မြက်နဲ့တက်ပြီးတော့မဲ့လေးပါဖို့လေးပါမျက်မှောက်ပြုပြီးတော့ယန္တာဖြစ်သွားတယ်လေဒါမြတ်စွာဘုရားရဲ့ဉာဏ်တော်ဆိုတာအမှန်တမ်းစွမ်းပကားကြီးမားတယ်ပေါ့ပြီးတော့အလုံးသိကြတဲ့အတိုင်းသွဏ္ဏကာရဗုဒ္ဓရွှေပရိန်တဲ့သားယဟန်တော်ကလေးရှင်သာရိပုတ္တရာမထေရမြတ်ထံယဟန်ခံပြီးတော့ယဟန်ဘဝရောက်လာအဲ့ဒီယဟန်တော်လေးကိုလေရှင်သာရိပုတ္တရာကသူ့အမြင်မှာတော့လူငယ်လူရွယ်တွေဆိုတာအလှအပကိုမမောတတ်တယ်ဒါကြောင့်မို့အလှအပမမောတဲ့ရာဂတွေမဖြစ်ဖို့ဆိုပြီးတော့အလှအပကိုမမောတဲ့တွေ့တာတဲ့တဏှာကိုနှိမ်ဖို့ဆိုပြီးတော့အတုပကမ္မထံပေးတယ်သူလည်းပဲလေးလကြာလောက်အောင်တရားဓမ္မအားထုတ်တော်လည်းပဲတမာတိတောင်မရနိုင်မဲနဲ့ဖြစ်တယ်မြတ်စွာဘုရားစီရောက်သွားတဲ့အခါကျတော့သူ့ရဲ့ဘဝဇာတ်ကြောင်းကိုမြတ်စွာဘုရားကပြန်ပြောင်းဆင်ခြင်သုံးသပ်လိုက်တဲ့အခါ
ဒီပုဂ္ဂိုလ်နဲ့အတုဝကမ္မထာနဲ့မတန်ဘူးဘာဖြစ်လို့လဲသူကအမြဲတမ်းအလှပစိတ်ဝင်စားနေတဲ့ပုဂ္ဂိုလ်မလမပယွန်းစရာတွေကိုကြည့်နေရရင်သူဘယ်တော့မှစိတ်ဝင်စားမှာမဟုတ်ဘူးဆိုပြီးအမတန်လှပတဲ့ဂျာပန်းကြီးတစ်ခုကိုဖန်ဆင်းပေးလိုက်တာအဲ့ဒီဂျာပန်းကြီးရဲ့အသွင်ကိုအယောင်အဆင်းလောဟိတကတိုင်းကိုရှုပွားရင်းကနေပြီးတော့စိတ်တွေတည်ငြိမ်ပြီးတော့နောက်ဆုံးမှာအဲ့ဒီဂျာပန်းကြီးရဲ့ပြောင်းလဲပျက်စီးသွားတဲ့အနေဆသဘောတွေကိုရှုမြင်သုံးသပ်ခါဝိပဿနာသို့ကူးပြောင်းပြီးတော့သူလည်းတခဏအတွင်းမှာပဲယန္တာပုဂ္ဂိုလ်ဖြစ်သွားတယ်။ဟောမြတ်စွာဘုရားကဒါဉာဏ်ဉာဏ်သွေးဟာဘုရားရဲ့ဉာဏ်တော်ဟာသူမတူအောင်ထက်မြက်တာမို့ကျန်တဲ့ပုဂ္ဂိုလ်တွေနဲ့ရှင်လို့မရဘူးဆိုတာအမတန်မှဘုန်းကြီးတို့တွေသိရှိပြီးတော့ကြီးညိုကြရမှာပေါ့နော်စာပေကျမ်းဂန်မှာတထာဂတဗလလို့သုံးတယ်တထာဂတဆိုတာမြတ်စွာဘုရားကိုရည်ညွှန်းတဲ့စကားလုံးတစ်ခုပဲထေရဝါဒဗုဒ္ဓသာသနာမှာတော့တထာဂတလည်းသုံးတာပဲသမ္မာသမ္ဗုဒ္ဓလည်းသုံးတာပဲဗုဒ္ဓလည်းသုံးတာပဲသို့သောအထူးအားဖြင့်မဟာယာနကျမ်းစာတွေမှာဆိုရင်တထာဂတဆိုတဲ့အသုံးကိုတော်တော်များများသုံးတာတွေ့ရတထာဂတဆိုတာအဓိပ္ပာယ်မျိုးမျိုးဖွင့်ဆိုထားတာရှိတယ်တထာဂတအဓိပ္ပာယ်တစ်ခုကမှန်တဲ့အတိုင်းပြောတတ်သူလို့အဓိပ္ပာယ်ရမှန်တဲ့စကားကိုပြောတတ်သူသို့မဟုတ်အမှန်တရားကိုဟောကြားတတ်သူလို့အဓိပ္ပာယ်ရနောက်အဓိပ္ပာယ်တစ်ခုကတော့တထာအာဂတလို့ပုတ်ဖြတ်ပြီးတော့ရှေးကဖျားတွေသိရှိလာတဲ့လမ်းကြောင်းအတိုင်းအဲ့ဒီကကျင့်လာတဲ့ကျင့်စဉ်တွေအတိုင်းကျင့်ပြီးတော့ဖျားဖြစ်လာသူလို့ဒီလိုအဓိပ္ပာယ်လည်းရတယ်နောက်တစ်ခုကဘာလဲလို့ဆိုရင်ယထာဝါဒီတထာကာရီပြောတဲ့အတိုင်းလုပ်တယ်လုပ်တဲ့အတိုင်းပြောတယ်ဆိုတဲ့အဓိပ္ပာယ်နဲ့လည်းတထာဂတဆိုတဲ့အဓိပ္ပာယ်သုံးတယ်နောက်တစ်ခုကဟောသမျှတရားတွေဟာဘယ်တော့မှမမှားဘူးအလုံးဟာအမှန်ကြီးပဲမှားရတဲ့တရားဆိုတာတစ်ခုတလေမှမရှိဘူးဆိုတဲ့အဓိပ္ပာယ်နဲ့လည်းတထာဂတဆိုတဲ့အဓိပ္ပာယ်ကိုသုံးတယ်ပေါ့မြတ်စွာဘုရားကသူကသူရည်ညွှန်းတဲ့အခါမှာတစ်ခါတရံကြတော့အဟံငါဆိုတဲ့စကားလုံးကိုသုံးမိမယ်လေတော်များများနေရာတွေမှာတထာဂတောဆိုတဲ့စကားလုံးကိုသုံးနေရှိတယ်သူကသူကိုယဉ်ညွှန်းပြီးတဲ့အခါမှာတထာဂတကဆိုတဲ့အဓိပ္ပာယ်ကိုသုံးတယ်ဒါစာပေကျမ်းကမှာသုံးပုံနဲ့ပတ်သက်ပြီးတော့မှတ်သားစရာလေးတစ်ခုပေါ့အခုဗုဒ္ဓစွမ်းအားဉာဏ်7ပါးကိုစာပေကျမ်းကမှာတထာဂတဗလဆိုတဲ့အမည်နဲ့ဖွင့်ဆိုထားတယ်မဇ္ဈိမနိကေမဟာတိဟနာဒသုတ်မှာလည်းပါတယ်အင်္ဂုတ္တရနိကေမဟာတိဟနာဒမှာလည်းပါတယ်တထာဂတဗလကိုအသေးစိတ်ရှင်းပြထားတဲ့အသေးစိတ်ဖွင့်ဆိုရှင်းပြထားတာတော့အဘိဓမ္မာခုနှစ်ကျမ်းထဲမှာအပါဝင်ဖြစ်တဲ့ဝိဘင်္ဂကျမ်းမြန်မာပြည်မှာတော့ဝိဘင်ကျမ်းလို့ခေါ်တယ်အဲ့ဒီဝိဘင်္ဂကျမ်းထဲမှာလည်းပဲညာဏကထာဆိုတဲ့နေရာမှာညာဏဝိဘင်္ဂဆိုတဲ့နေရာမှာဟောဒီတထာဂတဗလဗုဒ္ဓစွမ်းအားဉာဏ်7ပါးကိုအသေးစိတ်ဖွင့်ဆိုပြီးတော့ရေးသားဖော်ပြထားတယ်ဘုန်းကြီးတို့ဒီကနေ့အဲ့ဒီဆိုင်ရာကျမ်းဂန်တွေနဲ့ဆိုင်ရာကျမ်းစာတွေမှာလာတဲ့အဖွင့်ထက္ကရာတွေကိုကြည့်ရှုပြီးတော့အနှစ်သာရထုတ်ပြီးတော့နားလည်အောင်သိရှိကြည်ညိုကြရအောင်ဒါကိုခေါ်ဖို့ရည်ရွယ်လာဒါကြောင့်မို့တထာဂတဗလကိုပဲဗုဒ္ဓစွမ်းအားဉာဏ်7ပါးလို့တထာဂတဗလဆိုတာဗုဒ္ဓစွမ်းအားပဲဗုဒ္ဓစွမ်းအားဆိုတာကာယဗလနဲ့ကွဲပြားခြားနာစေလို၍ဉာဏ်7ပါးလို့ဒီလိုမှတ်သားကြရအောင်
အဲ့ဒီဉာဏ်ဉာဏ်သွေးတွေဟာသူမတူအောင်မြတ်စွာဘုရားမှာဉာဏ်ဟာတစ်မျိုးတည်းမရှိဘူးတစ်မျိုးတည်းမကဘူးအခုလို့10မျိုးတောင်ဒါ10မျိုးဆိုတာတထာဂတဗလအနေနဲ့10မျိုးပြောတာတခြားနည်းနဲ့ဆိုရင်ဘုရားရဲ့ဉာဏ်တော်တွေဟာမြောက်များစွာရှိသေးတယ်ပေါ့စအာတာဒရဏဘယ်သူနဲ့မှမတူတဲ့ဉာဏ်က6မျိုးဆိုတာတို့သဗ္ဗညုတဉာဏ်တော်ကြီးတို့ဆိုတာတွေရှိသေးတယ်ပေါ့နော်ဒီနေရာမှာသိရှိကြည်ညိုဖို့ရာအတွက်ကတော့တထာဂတဗလလို့ခေါ်တဲ့တတဉာဏဗလဉာဏ်တော်10ပါးကိုဘုန်းကြီးတို့တွေတတ္တဝါတွေကိုခြေချွတ်တဲ့အခါမှာမြတ်စွာဘုရားတရားဟောတဲ့အခါမှာအသုံးပြုတဲ့ဒီဉာဏ်တော်ကြီး10မျိုးဟာအမှန်တမ်းသိရှိကြည်ညိုဖို့ကောင်းတယ်ဒီဉာဏ်တော်ကြီး10ပါးကိုအသုံးပြုပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ဟာတတ္တဝါတွေရဲ့အကျိုးဝိနည်းတတ္တဝါတွေကိုနားလည်အောင်တန်တရားဝကလွတ်မြောက်အောင်ထူးခြားတဲ့အသိဉာဏ်တွေရအောင်ဆိုပြီးတော့ရှင်းလင်းဟောကြားတော်မူတာဒီတထာဂတဗလလို့ခေါ်တဲ့ဘုရားရဲ့စွမ်းအားတွေဟာဒီစွမ်းအားရှိတဲ့ဖြင့်မြတ်စွာဘုရားဟာဘာတွေလုံးနိုင်တာလဲလို့သိလို့ကောင်းသိချင်ကောင်းသိချင်ကြလိမ့်မယ်ထိုသုတ်တံမှာအကျဉ်းချုပ်ပြောထားတာအချက်3ချက်ရှိတယ်ဟောဒီစွမ်းအား3မျိုးကြောင့်မြတ်စွာဘုရားဟာနံပါတ်1အာသဗံဌာနံပฏิသနာတိတကယ်ကိုထိတ်တန်းကိစ္စကြီးတွေမှာရဲတောက်ဝန်ခံရဲတယ်ပြောကြရဲလောကလူတွေဆိုတာဝန်ခံရဲတာမဟုတ်ဘူးမြတ်စွာဘုရားကတကယ်ကိုဒီအမြင့်ဆုံးအဆင့်မှာကိုပဲဘာပဲဖြစ်ဖြစ်ဝန်ခံပြောကြရဲတယ်ဥပမာဆိုတော့ဘုရားကိုအမေပု္ပ္ပာပြဿနာတစ်စုံတစ်ခုသိကျင်လို့တပည့်တော်မေးကျင်ပါတယ်လို့ဆိုလို့ရှိရင်မြတ်စွာဘုရားတွေကဘယ်လိုပြောတော့ဘယ်လိုမိတ်ရှိတော့ဆိုပု္ပ္ပယထာကင်္ခတိမေးချင်တာမေးချင်တာမေးလို့ဆိုတဲ့စကားဟာအယက်ကလူတွေကတော့မစင်မစားပြောချင်ပြောကောင်းပြောလိုက်မယ်သို့တော့ရှင်သာရိပုတ္တရာတောင်အဲ့ဒါလို့မပြောရဲဘူးဖျားပြီးရင်ဉာဏ်ရည်ဉာဏ်သေးအထက်ဆုံးလို့ဆိုရတဲ့ပညာရာမှဣတရေရတဲ့ရှင်သာရိပုတ္တရာတောင်မှပဲပု္ပ္ပယထာကင်္ခတိမင်းသိချင်တာမေးဆိုတဲ့စကားမပြောရဲဘူးရှင်သာရိပုတ္တရာကဘယ်လိုပြောတော့ပု္ပ္ပသုတ်တဝါဇာနိတာမမေးပါတဲ့မေးခွန်းကိုနားထောင်ပြီးတော့မှပဲဖြေနိုင်တယ်မဖြေနိုင်ဘူးပြောပါမယ်တဲ့ဟောရှော့လေးဝန်ခံရတာမြတ်စွာဘုရားကျတော့အဲ့လိုမဟုတ်ဘူးအာသဗံဌာနံပฏิသနာတိတကယ်ကိုထိတ်တန်းနေရာကနေပြီးတော့ရဲတောက်ဝန်ခံပြောကြားနိုင်တဲ့စွမ်းရည်တတ်တယ်။ဘာကြောင့်ဒီလိုပြောနိုင်တာတုံးလို့ဆိုလို့ရှိရင်အခုပြောခဲ့တဲ့ဉာဏ်တော်10ပါးရဲ့စွမ်းပကားကြောင့်ပဲလို့ဒီလိုပြောအောင်ဒီဉာဏ်10ပါးတင်ရှိတာမဟုတ်ဘူးမြတ်စွာဘုရားမှာသဗ္ဗညုတဉာဏ်ဆိုတာရှိသေးတယ်သဗ္ဗညုတဉာဏ်ဆိုတာကသဗ္ဗညုတဉာဏ်နဲ့ပတ်သက်ပြီးတော့နည်းနည်းဘဝတုတ္တရှိအောင်ထိဆက်ပြီးတော့ပြောရမယ်ဆိုရင်သဗ္ဗညုဆိုတာအရာခတ်သိမ်းကိုသိတယ်လို့ဒီလိုပြောတာအရာခတ်သိမ်းကိုသိတဲ့ဉာဏ်ကိုသဗ္ဗညုတဉာဏ်လို့ဒီလိုခေါ်တာကောင်းပြီသဗ္ဗညုတဉာဏ်ကိုအဲ့ဒီခေတ်ကာလတုန်းကမြတ်စွာဘုရားနဲ့တခေတ်တည်းပေါ်လာတဲ့ဘာသာရေးခေါင်းဆောင်လို့ပြောရမယ်အညဒိဋ္ဌိယဆရာကြီးတွေအများကသာဓုတမ္မတော်သူတော်ကောင်းကြီးတွေလို့သတ်မှတ်ထားတဲ့ပုရဏကသဗ္ဗတို့မဂ္ဂရိဂောသလတို့သူတို့ပြောတဲ့သဗ္ဗညုတဉာဏ်ကဘယ်လိုသဗ္ဗညုတဉာဏ်တုံးဆိုလို့ရှိရင်
သူတို့မှာတဲ့ဉာဏ်အမြင်ဟာအမြဲတမ်းထင်ဟပ်နေတယ်သူတို့မှာဉာဏ်ကြီးကအမြဲတမ်းလင်းထိန်နေတယ်ပေါ့သူတို့ဉာဏ်ကအမြဲသိနေတယ်မိထွန်းထားသလိုအမြဲလင်းနေတယ်အမြဲသိနေတယ်ဘယ်လောက်ထိအောင်အမြဲသိနေတော့ဆိုသွားနေရင်လည်းသိတယ်ထိုင်နေရင်လည်းသိတယ်ရပ်နေရင်လည်းသိတယ်လျောင်းနေရင်လည်းသိတယ်နောက်ဆုံးကြတော့အိတ်နေရင်လည်းသိတယ်ဆိုတော့သူတို့ဉာဏ်ကအိတ်နေတုံသိတဲ့ဉာဏ်ဆိုတာဘယ်လိုလုပ်ဖြစ်လဲဟောအိတ်နေရင်လည်းသိတယ်နိုးနေရင်လည်းသိတယ်တဲ့မြတ်စွာဘုရားကအဲ့ဒါလိုမရှိတာမဟုတ်ဘူးအဲ့ဒါလိုဉာဏ်မျိုးကတော့မရှိနိုင်ဘူးဘုန်းကြီးတို့တွေကအိတ်ပြောနေတဲ့အချိန်မှာအသိဉာဏ်ရှိပါမလားနော်အိတ်နေတဲ့အချိန်မှာဘာမှဒီကလူကသိတာမှမဟုတ်ဘူးကဲသိလို့ရှိရင်အိတ်နေတော့မှအိမ်မှာတက်ပြီးသခိုးသွားတာတွေပဲမရှိဘူးလားမသိလိုက်လို့ခံလိုက်ကြရတာလားသိရတဲ့နဲ့ခံတာလားသိမှမသိတာနော်ဒီပြဟာသိဖို့ဆိုတာနေနေတာကိုအိပ်ပျော်နေတဲ့အချိန်ဘာလို့တော့မှတော့မသိလိုက်အဲ့တော့သူတို့ဒီဆရာကြီးတွေကတော့သူတို့အိပ်ပျော်နေရင်လည်းသူတို့အသိဉာဏ်ကြီးဟာလင်းထိန်နေတယ်တဲ့ဆိုတော့အဲ့ဒီသဗ္ဗညုတဉာဏ်မျိုးကိုတော့ဘုရားကလက်မခံဘူးမြတ်စွာဘုရားလက်ခံတဲ့သဗ္ဗညုတဉာဏ်ဆိုတာဘယ်လိုတော့ဆိုရင်သိခြင်းလို့ကြည့်လိုက်ပြီဆိုလို့ရှိရင်အကာအကွယ်မရှိဘူးဘယ်ကိစ္စသိခြင်းဘလောက်ကွာလန်းတဲ့အရာကကိစ္စပဲသိခြင်းဘလောက်ဝေးလံတဲ့အတိတ်ကဟာပဲသိခြင်းဘလောက်ဝေးလံတဲ့အနာဂတ်ကပဲသိခြင်းလို့ကြည့်လိုက်လို့ရှိရင်မြတ်စွာဘုရားရဲ့ဉာဏ်တော်ကြီးဟာအတားအဆီးပိတ်ပင်မရှိဘူးကုန်သိတယ်လို့ဒီလိုပြောတာနော်ဆိုလိုတာကအသုံးချမယ်ဆိုရင်အဟံတားလုံးနိုင်တဲ့အရာမရှိဘူးဘုန်းကြီးတို့တွေရဲ့အသိဉာဏ်ဆိုတာကဘလောက်မှဝေးတာမဟုတ်ဘူးပိတ်ဆို့သွားတာဟိုဘက်ကိုမသွားနိုင်ဘူးကိုသိတာနည်းနည်းလေးတယ်တထွာတမိုက်လောက်တင်သိတယ်ဟိုဘက်ရောက်ဖို့တော်ရခက်တယ်နော်သိဖို့ဆိုတာအမတန်ခက်တယ်မြတ်စွာဘုရားကသိခြင်းလို့ကြည့်လိုက်တာနဲ့တပြိုင်နက်အပိတ်အဆို့အတားအဆီးဘာမှမရှိအကုန်သိတယ်ယာဝတကံညေယံတာဝတကံညာဏံနဲ့သိเสียတွေရှိသလောက်ဉာဏ်ကြီးကလိုက်သိနေတယ်တဲ့နော်ယာဝတကံညာဏံတာဝတကံညေယံနဲ့အသိဉာဏ်ကြီးရှိသလောက်သိเสียတွေကလည်းပေါ်ဘုန်းကြီးတို့တွေမှာတော့သိเสียတွေကတပုံကြီးသိတာလေးကနည်းနည်းလေးဟောဒီလိုဆွလို့တာနော်သိเสียတွေကမရေမတွက်နိုင်လောက်အောင်များတယ်သိတဲ့ဉာဏ်ကနည်းနည်းလေးပဲရှိတယ်။ဩမြတ်စွာဘုရားရဲ့ဉာဏ်တော်ကြီးတွေဟာဒီလိုရှိတာဟုတ်။သဗ္ဗညုတဉာဏ်ကတော့သိကျင်တာအကုန်သိတယ်။အခုပြောမဲ့တသဗ္ဗလဉာဏ်ဆိုတာကြတော့တထာဂတဗလဆိုတာကြတော့ဆိုင်ရာကိစ္စလေးတွေကိုသူကတခုစီမတူညီတဲ့အချက်တွေကိုသိတာ။ဒါလည်းလိုအပ်တာပဲ။သူကိစ္စနဲ့သူခွဲခြားပြီးတော့သိတာအကုန်လုံးခြုံသိတဲ့ဉာဏ်ကတစ်မျိုးတစ်ခုစီမှာထူးခြားသိတဲ့ဉာဏ်ကတစ်မျိုးလို့ဒီလိုမှတ်ရမှာပေါ့အဲ့တော့မြတ်စွာဘုရားဟာနံပါတ်1အာသဗန္ဌာနံပฏิဇာနာတိတဲ့တကယ်ကိုထိတ်တန်းအကျဆုံးနေရာကိုပါဝန်ခံပြောကြားနိုင်တဲ့ဝန်ခံနိုင်တဲ့စွမ်းရည်တတိရှိတယ်ဘာကြောင့်ဝန်ခံနိုင်တာတော့ဆိုဒီဉာဏ်ကြောင့်ပဲဒီဉာဏ်နေကြောင့်ဝန်ခံနိုင်တာတဲ့နောက်ဒုတိယကနံပါတ်2ကဘာတော့ဆိုပရိတာတုတိဟနာတံနတ္ထတိပရိသတ်ရဲ့အလဲမှာမကြောက်မရွံ့ဟောပြောရဲတယ်ဒါလူတွေကထင်တယ်ပဲတချို့လဲဟောပြောတာပဲပေါ့နော်ပရိသတ်ထဲမှာမကြောက်ဘူးပရိသတ်မကြောက်တိုင်းဒါမျိုးဆိုလိုတာမဟုတ်ဘူးနော်ပရိသတ်ဆိုတာ तू မကြောက်တာလူပရိသတ်ပဲမကြောက်ရှိမယ်မြတ်စွာဘုရားကမကြောက်မရွံ့ရဲဝံ့ပြောနိုင်တယ်ဆိုတာဘုံတကူအလွန်ကြီးတဲ့နတ်မြမာပရိသတ်ကိုလည်းမကြောက်ဘူးလူတွေကအဲ့ဒါနတ်မြမာမပြောနဲ့တရေတကောင်လာရင်အကုန်ထပြေးကုန်ပါနော်အဲ့ဒီမှာ
ဒီပရိသတုတိဟနာရနရတိဆိုတာတာမန်ပရိသတ်ကလေးမှမကြောက်တာကိုဆိုလိုတာမဟုတ်ဘူးပရိသတ်ဆိုတဲ့နေရာမှာအိုးလူပရိသတ်တယ်မကဘူးတကယ်ကိုလူထဲမှာလည်းပဲမင်းဆိုရာစာပရိသတ်အထက်တန်းကြလာတဲ့ဗြဟ္မဏပရိသတ်တွေထက်တန်းကြတဲ့ပညာရှိတွေနတ်ပြည်ကနတ်ပရိသတ်တွေဗြဟ္မာတွေအဗ္ဗဒံဘုရကိုကြီးတဲ့အစွမ်းထက်တဲ့ဒီလိုပရိသတ်တွေခြားထဲမှာကိုပဲရဲဝန်းတဲ့စကားကိုပြောနိုင်ကြည့်လေမြတ်စွာဘုရားကတခါတော့ကပကဆိုတဲ့ဗြဟ္မာကြီးအောင်ကြီး၈ပါးထဲမှာပါတယ်ပကဆိုတဲ့ဗြဟ္မာကြီးဟာနတ်ပြည်သူ့ဗြဟ္မာပြည်မှာသူဘာတွေပြောနေတုံးဆိုလို့ရှိရင်သူကပြောတယ်သူနဲ့တွေ့တဲ့ဗြဟ္မာတွေတိုင်းကိုပြောတယ်ဟေးဒီဗြဟ္မာဘုံဟာနေဆထာဝရဘယ်တော့မှပြောင်းเสียမလို့တော့ဘူးဘယ်တော့မှပြောင်းရွှေ့တာမရှိတော့ဘူးဒါတို့ဟာနေဆထာဝရထာဝရနေရမယ့်ဘုံကြီးတို့ရောက်နေပြီလို့ဒါလိုပြောတာသူပြောနေတာတွေကိုမြတ်စွာဘုရားကကြားရတဲ့အခါမှာဒီဗြဟ္မာကြီးကိုတော့ငါတက်ပြီးတော့ဆုံးမရအောင်မယ်ဆိုပြီးတော့ကြွသွားတယ်မြတ်စွာဘုရားလာတယ်ဆိုကြတဲ့ကဟိုကအံ့ဩသွားတယ်အံ့ဩသွားတော့ခုခေတ်လိုပြောရင် welcome လုပ်တယ်ပေါ့နော်ကြိုးဆိုတယ်ကြိုးဆိုတဲ့အခါမှာသူကဘာပြောတော့ဆိုရင်အရှင်ဂေါရမကြွလာတာအလွန်ကောင်းဒီဘုံဟာနေဆထာဝရဘုံပဲဘယ်တော့မှမအိုဘူးဘယ်တော့မှမနာရဘူးအလွန်ခိုင်မြဲတဲ့နေရာပဲနဲ့ပြောတော့မြတ်စွာဘုရားကဘာပြောတော့ဆိုရင်ဟေးဗကဗြဟ္မာဆိုတာတော်တော်ကိုမသိတဲ့မောဟတွေဖုံးပြီးအဝိဇ္ဇာတွေဖုံးနေတာပဲဘာမှမသိတဲ့ဗြဟ္မာကြီးပဲနဲ့ဗြဟ္မာပရိသတ်ကြားထဲမှာဘာမှမသိတဲ့လူလို့ဘာမှမသိတဲ့ဗြဟ္မာလို့အဝိဇ္ဇာကတော့အဝိဇ္ဇာမှောင်ထဲရောက်နေသူလို့ပြောခံလိုက်ရတဲ့အခါဘုန်းကြီးတို့တွေပဲစဉ်းစားကြည့်လူပရိသတ်ထဲမှာမင်းဘာမှသိတဲ့ကောင်မဟုတ်ဘူးလို့ပြောခံရရင်ဘယ်နဲ့နေပါ့အေးဗကဗြဟ္မာကြီးဟာလဲသူ့အဲ့လိုပြောခံလိုက်ရအဲ့လိုပြောနိုင်တယ်ဆိုတာရမ်းပြောတာမဟုတ်ဘူးသူ့အကြောင်းကိုအကုန်သိတာသူ့အကြောင်းဆိုတာသိဖို့အမှန်တန်ခဲရင်းနေဘာလို့ဆိုတော့သူ့သက်တမ်းကဘလောက်ကြာတော့ဆိုတမိတ်တမောကြီးကဘာချီကြာတာကိုအဲ့ဒါကိုရသော်ဗျာဟောနိုင်မင်းဟာဒီဗမာဘုံမရောက်ခင်ကဘယ်ဘုံကသေးလာတာအဲ့ဒီဗမာဘုံမှာမင်းအသက်ဘလောက်ကဘာပေါင်းဘလောက်အသက်ရှိခဲ့တယ်အခုဒီကဘာရောက်ဒီမှာအသက်ဘလောက်ရှိမယ်ဒီကသေရင်မင်းဘယ်သွားမယ်ဘာဖြစ်လို့ဗမာပြည်ကိုရောက်လာတယ်ဆိုတာကအစဟိုးဖုံးကွယ်နေတဲ့အတိတ်ကသမိုင်းကြောင်းရာဆိုရင်သူ့ရဲ့ဘဝဖြစ်စဉ်တွေကိုပါမြတ်စွာဘုရားဟောတာပြန်ပြောပြအဲ့ဒါပြောနိုင်လို့ရဲတင်တာပေါ့နော်မတိဘဲနဲ့ပြောလို့မရဘူးဒါကြောင့်မို့ပရိတာတုတိဟနာရံနတတိဆိုရဲတင်တဲ့စကားကိုပြောနိုင်တယ်ဆိုတာဟောဒီဉာဏ်ရဲ့စွမ်းပကားကြောင့်ပြောနိုင်တာကိုမတိဘဲနဲ့ဟိုလိုလိုဒီလိုလိုလုပ်လို့မရဘူးလေဟောနောက်တစ်ခုကဘာတော့တတ္တိယအချက်ကဗြဟ္မစက္ကံပဝတေတိတဲ့ဗြဟ္မစက္ကဆိုတာဓမ္မစက္ကပဲဓမ္မစက္ကတို့ဗြဟ္မစက္ကတို့ဆိုတာဘာကိုပြောတာတော့လို့ဆိုလို့ရှိရင်ပฏิဝေဒဉာဏ်နဲ့ဒေသနာဉာဏ်ကိုပြောတာပฏิဝေဒဉာဏ်ဆိုတာကိုယ်တိုင်ထိုးထွင်းပြီးတော့သိတဲ့ဉာဏ်ကိုပฏิဝေဒဉာဏ်လို့ခေါ်တယ်ပฏิဝေဒဉာဏ်ရပြီးတဲ့နောက်မှာဒေသနာဉာဏ်ဆိုတာအများနာလဲအောင်ရှင်းလင်းပြောကြားတဲ့ဉာဏ်မျိုးကိုဒေသနာဉာဏ်လို့ခေါ်တယ်အဲ့ဒီနေရာမှာပฏิဝေဒဉာဏ်ဆိုတာတရားဓမ္မကျင့်သုံးလို့ကိုယ်တော်တိုင်ဖျားဖြစ်တော့ရောက်လာပြီထိုးရင်းသိတဲ့ဉာဏ်ရလာပြီရလာပြီးတဲ့အခါမှာတတ္တဝါတွေရဲ့အကျိုးကိုတည်ပိုးဖို့ကြတော့ဒေသနာဉာဏ်တော်ကိုအသုံးချတာအဲ့ဒီဒေသနာဉာဏ်တော်ကြီးစတင်လဲပတ်ပြီးဖြစ်ပေါ်စေတာကိုပဲဓမ္မစက္ကံပဝတေတိလို့ပြောတာဓမ္မစက္ကပဝတ္တနာသုတ်ဆိုတာအဲ့ဒါကိုရည်ညွှန်းတာဓမ္မစက္ကဆိုတာဘာကိုပြောတာတုံးဆိုရင်ဒေသနာဉာဏ်ကိုပြောတာ
အဲ့ဒီဒေသနာဉာဏ်ကြီးကိုစတင်အသုံးချပြီးတော့တတ္တဝါတွေနားလည်အောင်ရှင်းပြပြီးဆိုတာကိုဓမ္မစက္ကံပောတနာလို့ပြောတာနော်အဲ့တော့ဒေသနာဉာဏ်တော်ကြီးကိုစတင်ပြီးတော့အသုံးချနိုင်တယ်ဆိုတာဟာပฏิဝေဒဉာဏ်မရှိဘဲနဲ့လည်းမရဘူးအခုပြောခဲ့တဲ့တထာဂတဖလားလို့ဆိုတဲ့ဗုဒ္ဓရဲ့စွမ်းအားဉာဏ်7ပါးနဲ့ကင်းပြီးတော့လည်းမဖြစ်နိုင်ဘူးတဲ့အဲ့တော့တရားဓမ္မကိုရှင်းပြတယ်ဆိုတာလွယ်တာမဟုတ်ဘူးဘုန်းကြီးတို့တွေတရားဟောတယ်ဆိုတာဘုရားဟောတဲ့တရားတွေကနေပြီးတော့ယူဟောနေတာကိုသိလို့ဟောတာမဟုတ်ဘူးမြတ်စွာဘုရားသခင်ကိုရောမြတ်ဟောတယ်ဆိုတာကတယံအဘိညာသစ္စိကတ္တဝပဝေထေမိတဲ့မြတ်စွာဘုရားထိုတုတ်တန်နေမှာမရှိတယ်ရှိတယ်ငါအခုပြောနေတာတယံအဘိညာကိုယ်တိုင်သိပြီးဟောတာသူများစီကတဆင့်ကြားတာတွေပြောတာမဟုတ်ဘူးရာဇဝင်နဲ့ပါလို့ပြောတာမဟုတ်ဘူးစာအုပ်ထဲပါလို့ပြောတာမဟုတ်ဘူးဟုတ်ကလားအဲ့ဒါလို့သူပြောလူပြောတွေနဲ့ငါပြောတာမဟုတ်ဘူးတယံပညာငါကိုယ်တိုင်သိထားတာသိုံနဲ့မကဘူးသစ္စိကတ္တဝါအသိဉာဏ်နဲ့ရှင်ကပ်ပြီးတော့အသုံးချတာကိုယ်တိုင်သိပြီးတော့ကိုယ်တိုင်မျက်မှောက်ပြုပြီးဟောတာဖြစ်တယ်လို့ဒီလိုရဲရဲဝံ့ပြောနိုင်တာပေါ့အဲ့ဒါလို့ပြောနိုင်တာဟာလေဒီဉာဏ်ကြီးတွေကြောင့်ပြောနိုင်တာတဲ့ကဲကောင်းပြီဉာဏ်7ပါးဆိုတာမြတ်စွာဘုရားရဲ့စွမ်းပကားထက်မြက်တဲ့ဉာဏ်7ပါးဆိုတာဘာလဲတဲ့နံပါတ်1ကအကြောင်းတရားဖြစ်နိုင်တာကိုဖြစ်နိုင်တယ်လို့မြင်တယ်မဖြစ်နိုင်တာကိုမဖြစ်နိုင်ဘူးလို့မြင်တယ်ပါဠိလိုပြောရင်ဌာနအဌာနဌာနဆိုတာဖြစ်နိုင်စရာရှိတဲ့အကြောင်းအဌာနဆိုတာမဖြစ်နိုင်ဖြစ်နိုင်တာနဲ့မဖြစ်နိုင်တာကိုကွဲကွဲပြားပြားသိတဲ့ဉာဏ်အဲ့ဒီဉာဏ်ဟာနံပါတ်1ဉာဏ်ပဲမြတ်စွာဘုရားဒါအမှန်တန်ရေးကြည့်တယ်ဘုန်းကြီးတို့တွေကရမ်းတမ်းပြီးတော့ဒါတော့ဖြစ်နိုင်ပါတယ်ဟိုကတော့မဖြစ်နိုင်ပါဘူးဆိုတာအပေါ်ယံလေးတွေပြောကြတာနော်အဲ့ဒါဘုန်းကြီးတို့တဏှာမှာဟောထားတဲ့တရားတစ်ပုဒ်ရှိတယ်နာမည်ကဖြစ်နိုင်တာနဲ့မဖြစ်နိုင်တာလို့နာမည်ပေးပြီးဟောထားတယ်ဒီဉာဏ်အကြောင်းနော်အဲ့တော့ဖြစ်နိုင်တာနဲ့မဖြစ်နိုင်တာဆိုတာတစ်ခုပြောပြမယ်သောတာပန်ပုဂ္ဂိုလ်တယောက်ကကံကြီးထိုက်အောင်အမေဖေကိုတတ်တယ်ယဟန္တာကိုတတ်တယ်မြတ်စွာဘုရားသေစိမ့်တေအောင်လုပ်တယ်တန်ခါသင်ခွဲတယ်ဆိုတာမဖြစ်နိုင်ဘူးပုရုဇဉ်တယောက်ကအဲ့ဒီအမှုတွေကိုကျူးလွန်တယ်ဆိုတာဖြစ်နိုင်တယ်ဟောတာဖြစ်နိုင်တာနဲ့မဖြစ်နိုင်တာပဲပေါ့သောတာပန်ပုဂ္ဂိုလ်တယောက်ကသင်္ခါရတရားကိုနေဆာလို့ဒုက္ခလို့သူဘလို့အတ္တလို့ဒီလိုရှုမြင်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့ပုရုဇဉ်တယောက်ကအဲ့လိုရှုမြင်တာဖြစ်နိုင်တယ်ဟောတာဖြစ်နိုင်တာနဲ့မဖြစ်နိုင်တာပေါ့ကုသိုလ်ကံရဲ့မကောင်းတဲ့အကျိုးဆိုတာမဖြစ်နိုင်ဘူးအကုသိုလ်ကံရဲ့ကောင်းတဲ့အကျိုးဆိုတာလည်းမဖြစ်နိုင်ဘူးကုသိုလ်ကံရဲ့ကောင်းတဲ့အကျိုးအကုသိုလ်ကံရဲ့မကောင်းတဲ့အကျိုးဆိုတာဖြစ်နိုင်တယ်ဟောဖြစ်နိုင်တာနဲ့မဖြစ်နိုင်တာကိုမြင်တာအဲ့ဒါလို့အကြောင်းတရားတွေနဲ့ပတ်သက်ပြီးတော့ပိုင်းပိုင်းခြားခြားသိတဲ့ဉာဏ်ကိုဌာနဌာနဉာဏ်လို့ဒီလိုခေါ်တယ်အဲ့ဒါနံပါတ်1ဉာဏ်ပဲဒါအမတမအရေးကြီးတဲ့ဉာဏ်တစ်ခုပဲပေါ့ဖြစ်နိုင်တယ်မဖြစ်နိုင်ပဲမသိပဲနဲ့လူတယောက်ကိုသောတပန်ဖြစ်အောင်သဂရဂံဖြစ်အောင်အနာဂံဖြစ်အောင်ယန္တာဖြစ်အောင်တရားပေးနိုင်မှာမလားပေးနိုင်ဘူးဖြစ်နိုင်တာမဖြစ်နိုင်ဘူးဆိုတာသိကိုသိရဒါဓမ္မအရေးကြီးတဲ့နံပါတ်1အရေးကြီးတဲ့ဉာဏ်ကြီးပဲဒါဖြင့်နော်အကြောင်းဟုတ်တယ်အကြောင်းမဟုတ်ဘူးဆိုတာကိုဒါသိဖို့အမှန်တမ်းအရေးကြီးတယ်ဒီဉာဏ်ကတတ္တဝါတွေနဲ့ပတ်သက်လာလို့ရှိရင်ဘာကိုသိတာတုံးလို့ဆိုလို့ဆိုပါတော့တူတယောက်ကိုတရားဟောရမယ်ဆိုလို့ရှိရင်မြတ်စွာဘုရားဒီဌာနဌာနဉာဏ်ဖြစ်နိုင်တာမဖြစ်နိုင်တာနဲ့သူကြည့်ဘာကိုကြည့်လဲဆိုလို့ရှိရင်
ကိလေသာဝရဏရှိမရှိရှိကိလေသာဆိုတဲ့ကိလေသာဝရဏဆိုတာနိယတမိစ္ဆာဒိဋ္ဌိတို့လိုဟာမျိုးစောစောမြဲမြဲမှားယွင်းနေတဲ့အယူရှိတဲ့ပုဂ္ဂိုလ်တယောက်ဒီဘဝမှာကျွတ်တန်းမဝင်နိုင်ဘူးကျွတ်တန်းဝင်နိုင်တယ်မြတ်စွာဘုရားသိတယ်ဟုတ်ကဲ့လားအဲ့ဒါလို့မဟုတ်လို့ရှိရင်ကျွတ်တန်းမဝင်နိုင်တဲ့ပုဂ္ဂိုလ်သွားတရားဟောမောယုံမရှိမှာပေါ့အဲ့တော့မြတ်စွာဘုရားကြတော့သေသေးချာချာရွေးချယ်ပြီးတော့သိတယ်ဌာနဌာနညာနဲ့ဖြစ်နိုင်တာနဲ့မဖြစ်နိုင်တာသေချာပိုင်းပိုင်းခြားခြားသိတဲ့အတိုင်းမြတ်စွာဘုရားကတရားဟောတယ်ဒါကြောင့်မို့လို့ဒီဉာဏ်ဟာအကြောင်းဟုတ်တယ်မဟုတ်ဘူးဖြစ်နိုင်တာနဲ့မဖြစ်နိုင်တာကိုသိတဲ့ဉာဏ်မို့သူဟာအရေးတကြီးလိုအပ်လို့တတ္တဝါတယောက်ကိုခြေချွတ်တော့မယ်တရားဟောတော့မယ်ဆိုရင်ဒီဉာဏ်ဟာပထမဆုံးလိုအပ်သည့်အတွက်ကြောင့်ပထမနေရာမှာထားတယ်ဒါနဲ့အရင်ကြည့်တယ်ဆိုပါစို့ဒီကိလေသာဝရဏလို့ဆိုတဲ့နိယတမိစ္ဆာဒိဋ္ဌိစုပ်ပိတ်ခံထားရတဲ့ပုဂ္ဂိုလ်တယောက်ဟာဒီဘဝမှာဘလောက်ပဲတရားနာဘယ်တော့မှကျွတ်ဖို့မရှိနိုင်เนาะကျွတ်နိုင်စရာအကြောင်းမရှိအဲ့ဒါမျိုးရှိမရှိကိုမြတ်စွာဘုရားကြည့်ရဒီလိုဆိုလို့လားเนาะဒါကဌာနဌာနဉာဏ်နဲ့ပတ်သက်ပြီးတော့တခုမှတ်ဖို့ပထမဆုံးဉာဏ်လို့ဒီလိုမှတ်နောက်ဒုတိယဉာဏ်ကဘာတုံးလို့ဆိုတော့အတိတ်အနာဂတ်ပစ္စုပန်အတိတ်တုန်းကလုပ်ခဲ့တဲ့ကံတရားအနာဂတ်မှာလုပ်မဲ့ကံတရားပစ္စုပန်မှာဖြစ်လာတဲ့ကံတရားအဲ့ဒီကံတရားတွေရဲ့အကျိုးတရားနဲ့ပတ်သက်လာပြီးတော့အကျိုးပေးမယ်မပေးဘူးဆိုတာကိုမှန်မှန်ကန်ကန်သိတဲ့ဉာဏ်နဲ့အဲ့တော့အကျိုးပေးတယ်ဆိုတဲ့နေရာမှာမြတ်စွာဘုရားကဟောတယ်အကုသိုလ်ဆိုရင်မကောင်းတဲ့အကျိုးပေးတယ်ကုသိုလ်ဆိုရင်ကောင်းတဲ့အကျိုးပေးတယ်ဒါဖြင့်အဲ့ဒီကံဟာဒါက the law of ကမ္မနိယမ the law of ကမ္မနိယမသဘောကိုပြောတာကံရဲ့သဘာဝနိယမတရားကိုပြောတာကောင်းတာကကောင်းကျိုးမကောင်းတာကမကောင်းကျိုးဟုတ်ပြီအဲ့ဒီမှာအကျိုးပေးမဲ့ကံလားအကျိုးမပေးမဲ့ကံလားဆိုတာတမန်ပုဂ္ဂိုလ်မသိဘူးเนาะမြတ်စွာဘုရားကြတော့သိတယ်ဌာနသောဟေတုသောတဲ့အခြေအနေနဲ့အကြောင်းတရားကိုပိုင်ပိုင်ခြားခြားသိတယ်ဆိုပါစို့ဥပမာတစ်ခုကြည့်မြန်မာနိုင်ငံထဲမှာမုန်တိုင်းဝင်လာတော့မယ်ဘင်္ဂလားပင်လယ်အော်ကမုန်တိုင်းဝင်တော့မယ်ဆိုလို့ရှိရင်မုန်တိုင်းအခြေပြုတ်နေတာမရှိဘူးလားဟိုမှာအဲ့ဒီအခြေပြုတ်နေတာကိုကြည့်ပြီးတော့ဒီမှာဝင်လိမ့်မယ်မဝင်ဘူးမှန်းဆပြီးတော့ပြောကြတယ်မဟုတ်လားအခြေအနေကိုကြည့်ပြီးတော့ပြောရဖြစ်ပေါ်နေတဲ့အရာတစ်ခုကိုအခြေအနေကြည့်ပြောတာမြတ်စွာဘုရားကြတော့လူတယောက်ဟာအခုဘာတွေလုပ်နေလဲအဲ့ဒီလုံနေတဲ့ပုဂ္ဂိုလ်တရားဟာသူလုံနေတဲ့အလုပ်ကိုကြည့်မယ်ဆိုလို့ရှိရင်ဒီကံရဲ့အကျိုးတရားကိုသူခံရမယ်မခံရဘူးဆံရမယ်မဆံရဘူးကိုမြတ်စွာဘုရားတတ်အပြောလို့ရတယ်အကုသိုလ်ဆိုတာမကောင်းတဲ့အကျိုးကိုပေးတယ်ဆိုတဲ့နေရာမှာမြတ်စွာဘုရားကအကုသိုလ်ကမကောင်းတဲ့အကျိုးပေးတယ်လို့ဆိုပေမဲ့လို့တဲ့ဂတိဒီပထမမှာဂတိတံပတ္တိလို့ခေါ်တဲ့ကောင်းတဲ့ဘဝရောက်နေတဲ့အချိန်ဆိုလို့ရှိရင်အကုသိုလ်ကအကျိုးမပေးဘူးဂတိတံပတ္တိကဖယ်ရှားထားလို့အကုသိုလ်ကအကျိုးပေးလို့မရဘူးနောက်တစ်ခါကာလတံပတ္တိလို့ဆိုတဲ့အချိန်ကောင်းနဲ့ကျုံနေလို့ရှိရင်လည်းအကုသိုလ်ကအကျိုးပေးလို့မရဘူးဥပတိတံပတ္တိလို့ခေါ်တဲ့လူရဲ့ခန္ဓာကိုယ်အနေအထားကပြည့်စုံပြီးတော့နေလို့ရှိရင်လည်းအကုသိုလ်ကအကျိုးပေးလို့မရဘူးတဲ့အကျိုးပေးခြင်းပေမဲ့လို့အကျိုးပေးလို့မရဘူးအဲ့ဒါနောက်တစ်ခုကပယောဂတံပတ္တိကျိုးပန်းအထုတ်မှုလုံလရှိနေတဲ့ပုဂ္ဂိုလ်ကိုလည်းပဲအကုသိုလ်ကအကျိုးပေးခြင်းနဲ့အကျိုးပေးလို့မရဘူးတဲ့အကုသိုလ်ဆိုတာမကောင်းကျိုးပေးတာတော့မှန်တယ်သူ
သို့တော့တမ္ပတ္တိ၄ပါးကဟန်တားထားလိုက်လို့ရှင်အဲ့ဒီအကုသိုလ်ကံဟာမကောင်းကျိုးမပေးနိုင်သေးဘူးတဲ့ဒါဖရာကဒီလိုသိတယ်ဟုတ်ကဲ့လားတာမန်လူတွေကတော့ဒါလို့ရင်အကုသိုလ်ကျိုးမကောင်းတာလည်းမကောင်းတာဖြစ်မဲ့ဒီလောက်ပဲပြောလို့ရဟောနောက်တစ်ခုကအကုသိုလ်ဟာဝိပတ္တိရှိလာပြီဆိုလို့ရှိရင်တော့ဝိပတ္တိ၄မျိုးနဲ့ကျုံလိုက်ရင်အကျိုးပေးတယ်တဲ့တမ္ပတ္တိနဲ့ကျုံလို့ရှိရင်တမ္ပတ္တိရဲ့အဟံတားကြောင့်သူအကျိုးမပေးနိုင်ထို့တူပဲကုသိုလ်ကလည်းပဲနော်တမ္ပတ္တိနဲ့ကျုံတဲ့အခါမှအကျိုးပေးတယ်ဝိပတ္တိနဲ့ကျုံတဲ့အခါမှာဝိပတ္တိရဲ့အဟံတားကြောင့်ဆိုပါစို့လူတစ်ယောက်ဟာကုသိုလ်ကံတွေရှိတော်လဲပဲမကောင်းတဲ့ဘဝရောက်နေတယ်မကောင်းတဲ့အချိန်မှလူဖြစ်တယ်သူ့ရဲ့ဥပရိကလည်းပဲဥပရိယုတ်ကလည်းညံ့တယ်နော်ကြိုးစားအထောက်မှုကလည်းမရှိဘူးဆိုလို့ရှိရင်ကုသိုလ်ကအကျိုးပေးလို့မရဘူးတဲ့အဲ့ဒီပုဂ္ဂိုလ်မှာဒီလိုဆိုလိုတာနော်အဲ့တော့ဂရိတမ္ပတ္တိကဂတိဝိပတ္တိတို့ကာလဝိပတ္တိတို့ဥပရိဝိပတ္တိတို့ဒီပယောဂဝိပတ္တိလို့ဆိုတဲ့ချုံငယ်မှုတွေနဲ့ကျုံနေလို့ရှိရင်ကုသိုလ်ကအကျိုးပေးလို့မရဘူးတဲ့ကုသိုလ်ပြည့်ပြည့်ဝဝအကျိုးပေးနိုင်တယ်ဆိုတာတမ္ပတ္တိနဲ့ကျုံတဲ့အခါမှာပေးတယ်တဲ့ဒါဟာဖြစ်နိုင်တာနဲ့ဖြစ်နိုင်ခြေနဲ့ကြည့်ပြီးတော့မြတ်စွာဘုရားကကံတရားကိုဆုံးဖြတ်ပေးနိုင်တယ်ဒါဟာမြတ်စွာဘုရားရဲ့ကမ္မတမာရဏနဲ့ပတ်သက်တဲ့ဒုတိယဉာဏ်တော်ကြီးပဲဒုတိယဉာဏ်တော်ကြီးပဲကမ္မဝိပါကနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းသိတော်မူတယ်မြတ်စွာဘုရားအဲ့ဒါလို့ရှင်းရှင်းလင်းလင်းသိတော့ဘာကိုသူပြောနိုင်တော့ဆိုလို့ရှင်ကမ္မဝိပါကဉာဏ်နဲ့ဝိပါကဝရဏရှိမရှိသိနိုင်ဝိပါကဝရဏဆိုတာလူတယောက်ဟာဒွိဟိတ်ပဋိသန္ဓေနေခဲ့တယ်ဒွိဟိတ်ပုဂ္ဂိုလ်ဖြစ်နေတယ်အာဟိတ်ပဋိသန္ဓေနဲ့နေလာခဲ့တယ်အဲ့တော့ဒွိဟိတ်ပဋိသန္ဓေဆိုတာသူ့တရေထဲမှာအတိညာမပါတဲ့ဟာကိုပြောတာနော်အာဟိတ်ဆိုတဲ့ဟာကြတော့ပို့ပြီးတော့အစွမ်းတတိနဲတယ်ဟိတုလို့ခေါ်တဲ့အလောဘအရောဓတွေမပါဘူးအမောဟဆိုတဲ့အတိညာလည်းမပါဘူးအဲ့ဒါလောက်ပြော့ညံ့တဲ့ပရိသေတွေနေလာတဲ့ပုဂ္ဂိုလ်ဟာဝိပါကဝရဏလို့ခေါ်တယ်ဘယ်လိုပဲတရားဟောဘယ်လိုပဲတရားကျင့်အဲ့ဒီပုဂ္ဂိုလ်မျိုးဟာဒီဘဝမှာအောင်မြင်နိုင်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးတဲ့ဒါကံတရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဒုတိယဉာဏ်နဲ့သိတော်မူတာပေါ့ဒါကာမကမ္မဉာဏ်လို့ခေါ်တယ်နောက်တတိယဉာဏ်တော်ကဘယ်လိုဟာတော့လို့ဆိုတော့သဗ္ဗထဂာမိနိပฏิပဒံယထာဘုဒ္ဓံဇာနာတိသဗ္ဗထဂာမိနိပฏิပဒါစာဘဝခရီးကိုဒီလူလုံနေတဲ့အလုပ်တွေဟာဘယ်ဘဝကိုသူရောက်လိုက်မယ်ဆိုတာကိုမြတ်စွာဘုရားအတိအကျပြောနိုင်သူ့ရဲ့လုပ်ရကိုကြည့်ပြီးတော့လူတယောက်ကိုပြောတယ်လူတယောက်ဟာမကောင်းတာတွေလုပ်နေတယ်အကုသိုလ်လုပ်တွေလုပ်နေတယ်ဆိုလို့ရှိရင်မြတ်စွာဘုရားကသူလုပ်နေတာကိုကြည့်ပြီးတော့ဒီလူကငရဲရောက်မှာအကုသိုလ်လှုပ်ထားခြင်းတူပေမဲ့လို့ဒီလူကငရဲရောက်မှာဒီလူကတိရစ္ဆာန်ဘုံရောက်မှာဒီလူကပြိတ္တာဘုံရောက်မှာလို့ခွဲပြောနိုင်မုံတိုင်းကြည့်မုံတိုင်းဆင်းနေတိုင်းလည်းပဲမုံတိုင်းကတိုက်တာမဟုတ်ဘူးဟုတ်ကလားအခြေအနေတခုကိုကြည့်ပြီးပြောတဲ့အခါမှာအမှန်တမ်းဆုံးဖြတ်ချက်ကမြတ်စွာဘုရားဒီလူတယောက်ရဲ့ဒီစိတ်ထဲရဲ့လှုံ့ဆော်ချက်တောက်ရှိတယ်ဆိုတာအသေးစိတ်သိလို့ဒီလိုပြောလို့ရသူလုံနေတဲ့အကုသိုလ်ကသူငရဲရောက်မှာဟုတ်လားသဗ္ဗထဂာမိနိပฏิပဒါဆိုတာသူလုံနေတဲ့အလုပ်ကငရဲကြဆိုပါစို့လူတယောက်ကပါဏာတိပါဒအမှုကိုပြုနေတယ်တငယ်ချင်း၃ယောက်ပါဏာတိပါဒအမှုပြုနေတယ်ဆိုပါစို့ပြုနေတဲ့အခါမှာပါဏာတိပါဒအမှုပြုတိုင်းဒီလူရဲ့စိတ်အခြေအနေဟာတူနိုင်မတူနိုင်စဉ်းစားကြည့်နော်တစုံတစ်ခုကိုလှုပ်ပေမဲ့လို့တူတာမတူတာရှိသေးတယ်အဲ့တော့မြတ်စွာဘုရားကသူကတော့သူ့စေရနာစွမ်းအားတွေတအားပို့သည့်အတွက်ကြောင့်သူကငရဲကြမှာသူကတော့ငရဲတော့မကြဘူး
တရိษံဖြစ်သူကတော့တရိษံတော့မဖြစ်ဘူးပြိတ္တာဖြစ်နိုင်တယ်ဟောကံတရားတွေတင်ပတ်သက်ပြီးတော့လောက်ရက်ကိုကြည့်ပြီးတော့မြတ်စွာဘုရားဘယ်ကိုသွားမဲ့လောက်ရက်လဲဆိုတာကိုဆုံးဖြတ်ပေးနိုင်တယ်တဲ့အဲ့ဒီညာကကောင်းတဲ့ပုံတွေပြောမယ်ဆိုလို့ရှိရင်ကုသိုလ်ကောင်းမှုလုပ်နေတယ်အေးတူတူပဲအခုတရားနာနေတဲ့လူတွေပဲကြည့်တရားနာနေတဲ့စိတ်ဆွမ်းအားခြင်းအကုန်လုံးမတူဘူးเนาะတချို့ကငိုက်ချင်လဲငိုက်တဲ့လူပါခြင်းပါမှာပေါ့တူတူစကားပြောနေတဲ့လူလည်းပါခြင်းပါမှာပေါ့အာယုံစိုက်ပြီးတော့နားထောင်နေတဲ့လူလည်းပါမှာပေါ့မရှိပေဘူးလားဟိုတွေးဒီတွေးအိမ်တကားမပိတ်ခဲ့ရလို့ပြန်ပြီးတော့အိမ်တတိယနေတဲ့လူတွေလည်းပါမှာပေါ့အဲ့ဒါလို့အမျိုးမျိုးပါတဲ့အထဲမှာမြတ်စွာဘုရားကသိတယ်နော်ဒီတရားနာနေတဲ့ကုသိုလ်ကြောင့်တယောက်ကတော့နတ်ပြည်ရောက်မယ်တယောက်ကတော့လူပြည်လောက်ပဲရောက်မယ်ဆိုဟိုတယောက်ကြတော့နိဗ္ဗာန်ထိအောင်ရောက်လိမ့်မယ်အသိဉာဏ်လေးပေါက်ပြီးတော့အဲ့ဒါလို့ရောက်မဲ့နေရာတွေကိုမြတ်စွာဘုရားကသူ့ရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အနေအထားတွေကိုကြည့်ပြီးတော့အတိအကျဖော်ထုတ်နိုင်တဲ့အသိဉာဏ်မျိုးကိုဒါသဗ္ဗထဂါမိနိပฏิပဒါဉာဏ်လို့ဒီလိုခေါ်တယ်ဟုတ်ကဲ့လားဒီလိုဉာဏ်မျိုးကအမှန်ပုဂ္ဂိုလ်မျိုးမှာရှိတာမဟုတ်ဘူးဘုရားမှာရှိတာတဲ့ဒါကိုဘုရားကဒီဉာဏ်နဲ့ရှင်းရှင်းလင်းလင်းပြောပြနိုင်တယ်ပေါ့အဲ့ဒီဉာဏ်ဟာကမ္မပရိစ္ဆေဒကံအပိုင်းခြားကိုသိတဲ့ဉာဏ်တစ်မျိုးဖြစ်တယ်သဗ္ဗထပฏิပဒါဉာဏ်ဆိုတာမကောင်းတဲ့အကုသိုလ်ကံတွေရဲ့အဟန့်တာမရှိဘူးရှိတယ်မရှိဘူးသူလုပ်တဲ့ကံရဲ့စွမ်းအားငရဲထီအောင်ပို့မှာလားသို့မဟုတ်ပြိတ္တာဘုံလောက်တင်လားသို့မဟုတ်တိရစ္ဆာန်ဘုံလောက်တင်လားသူလုပ်တဲ့ကုသိုလ်ကလူပြေတင်ပို့နိုင်တာလားသို့မဟုတ်နတ်ပြေထိပို့နိုင်သလားသူလုပ်တဲ့ကုသိုလ်ကနိဗ္ဗာန်ထိပို့နိုင်သလားဆိုတာဘုရားမှသိတယ်ပေါ့ဒီညာနဲ့သိတာတဲ့နောက်တစ်ခုနံပါတ်၄ဉာဏ်တော်ကြီးကဘာတော့ဆိုအနေကဓာတုဉာဏ်နဲ့မြတ်စွာဘုရားဟာဒီဉာဏ်ကြီးဉာဏ်သွေးနဲ့ပတ်သက်ပြီးတော့အနေကဓာတုနာနာဓာတုလောကံယထာဘုဒ္ဓံပသနာတိအနေကဓာတုဆိုတာသဘာဝတွေကများတယ်လူတွေမှာနာနာဓာတုဓာတ်သဘောတွေကလည်းမတူညီကြဘူးဒါဘာပြောတာတော့ဆိုခန္ဓာနာနတ္တဓာတုနာနတ္တအာယတနနာနတ္တလို့လူတွေရဲ့တဏ္ဍာမှာမတူညီတဲ့ခန္ဓာမတူညီတဲ့အာယတနမတူညီတဲ့ဓာတ်အမျိုးအစားကွဲပြားခြားနားမှုတွေရှိတယ်ဆိုတာလူရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့ယုတ်တရားနာတရားတွေနဲ့ပတ်သက်ပြီးမတူညီတဲ့သဘောတရားတွေကိုလည်းမြတ်စွာဘုရားခွဲခြားစိတ်ဖြာပြီးတော့သိနိုင်တယ်လို့ဒီလိုပြောတာနော်အဲ့ဒါလို့ခွဲခြားစိတ်ဖြာသိခြင်းအဖြစ်စွန့်ရင်တတိခြင်းလည်းမတူဘူးဆိုတာရှင်းလင်းပြီးတော့ပြောကြားနိုင်တာပေါ့ဒီလိုဆိုလို့တယ်အဲ့ဒီမှာအနေကဓာတုဓာတ်သဘောတွေမတူဘူးဆိုတဲ့အခါမှာလူတွေရဲ့အကျင့်စရိုက်တွေကလည်းမတူကြဘူးပေါ့အကျင့်စရိုက်မတူတဲ့အခါမှာတရားဟောတဲ့အခါမှာတစ်မျိုးတည်းဟောလို့မရဘူးတဲ့ဒါကြောင့်မို့လို့ဒီပရိသတ်နဲ့ဒီလူနဲ့တွေ့ရင်ဒီတရားဟောတယ်ဟိုလူနဲ့တွေ့ရင်ဟိုတရားဟောတယ်ဟုတ်ကဲ့လားတတ္တဝါတွေရဲ့စရိုက်ကိုကြည့်ပြီးတော့ဟောတာဒီဉာဏ်ကြီးရှိလို့ဟောနိုင်တာတဲ့ဒါကြောင့်မို့လို့သူတို့ရဲ့ဇယိုက်အထုကိုသိနိုင်တဲ့ဉာဏ်ဒီဉာဏ်ဟာလည်းပဲတတ္တဝါတွေကိုခြေချွတ်တဲ့နေရာမှာအလွန်အရေးကြီးတဲ့ဉာဏ်တစ်ခုပဲတဲ့နောက်တစ်ခုကဘာတော့ဆိုလို့ရှိရင်တတ္တနာနာနာဓိမုတ်တိကတံယထာဘုဒ္ဓံဇာနာတိပဇာနာတိတတ္တဝါတွေရဲ့နှလုံးသွင်းမတူညီမှုကိုလည်းပဲမြတ်စွာဘုရားသိတယ်တချို့ကသူတို့ရဲ့စိတ်နေသဘောထားတွေနှလုံးသွင်းတရားတွေစိတ်ထားတွေမတူကြဘူးတချို့စိတ်ထားကအဆင့်မြင့်တယ်တချို့စိတ်ထားအောက်တန်းကျတယ်မပြောကြဘူးလားလူတွေဒီလူစိတ်ထားတော့အောက်တန်းကျတယ်ဟိုလူကစိတ်ထားမြင့်တယ်လို့ပြောကြတယ်ဟုတ်ကဲ့လားအေးယုံညံ့တဲ့အတွေးရှိတဲ့ပုဂ္ဂိုလ်ယုံညံ့တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ရှိသလိုမြင့်မြတ်တဲ့အတွေးရှိတဲ့ပုဂ္ဂိုလ်မြင့်မြတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီထက်မဲ့
မြင့်မြတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေကမြင့်မြတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းကြတယ်ယုံနေတဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်တွေကယုံနေတဲ့ပုဂ္ဂိုလ်တွေနဲ့ပဲအပေါင်းအသင်းလုပ်ကြတယ်ဆိုပါစို့ပညာထက်မြက်တဲ့ရှင်သာရိပုတ္တရာထံတပည့်ခံပြီးတော့ဝင်ရောက်လာတဲ့ယဟန်တွေကပညာထက်တဲ့ကိုယ်တော်တွေကြီးပဲပညာရေးလိုက်စားတဲ့ပုဂ္ဂိုလ်တွေကြီးပဲတကူအရာထက်မြက်လာတဲ့ရှင်မောက္ကလန်နဲ့တွဲဖက်လာတဲ့သူတပည့်တွေဟာအကုန်တကူဘက်မှာစွန့်ရည်ထက်တဲ့ပုဂ္ဂိုလ်တွေကြီးပဲဟောဆိုတော့တတ္တဝါတွေဆိုတာတူညီတဲ့ဓာတ်သဘောနဲ့ပေါင်းဖက်ကြတာလေကဲစဉ်းစားကြည့်ပေါ့ပွဲကြည့်ကျင်တဲ့လူကပွဲသွားကြတယ်တရားပွဲလာကျင်တဲ့လူကတရားပွဲတူသလားမတူဘူးလားဝါသနာချင်းမတူကြဘူးတဲ့ဟုတ်ကလားဝါသနာတူရာလူတွေကသွားကြတာတဲ့အဲ့ဒီမတူညီတဲ့ဝါသနာတွေရဲ့အနေအထားကိုမြတ်စွာဘုရားကကောင်းကောင်းကြီးသိတယ်တဲ့ဒါသိတဲ့ဉာဏ်တစ်မျိုးပဲအဲ့ဒီဉာဏ်တော်နဲ့ကြည့်ပြီးတော့မြတ်စွာဘုရားကတတ္တဝါတွေကိုတရားဟောနိုင်တယ်ပေါ့နောက်တစ်ခုကပါလဲလို့ဆိုရင်နံပါတ်6ကပရတတ္တနံပရပုဂ္ဂလနာဣန္ဒရိယပရောပရိယတံယထာဘူတံပသနာတိတတ္တဝါတွေရဲ့ဣန္ဒြေဆိုတာဒီနေရာမှာတတ္ထာဝီရိယတတိသမာဓိပညာလို့ခေါ်တဲ့ဣန္ဒြေကိုပြောတာမျက်စိနာနာလျာကိုယ်စိတ်ဆိုတာကဣန္ဒြေတစ်မျိုးအခုပြောတာတတ္ထာရဲ့ဝီရိယရဲ့တတိရဲ့သမာဓိရဲ့ပညာရဲ့တရာစွမ်းအားတွေဝီရိယစွမ်းအားတွေတတိစွမ်းအားတွေပညာစွမ်းအားတွေသမာဓိစွမ်းအားတွေထက်မြက်မှုရှိမရှိတိုးတက်မှုရှိမရှိနော်ဆုပ်ယုပ်နေသလားတိုးတက်နေသလားဆိုတဲ့အနေအထားတွေကိုသိနိုင်တဲ့ဉာဏ်စွမ်းလို့ဒီလိုပြောတာအဲ့ဒါလည်းအမတ္တမအရေးကြီးတယ်လူတယောက်ရဲ့တရားတရားဟာထက်မြက်နေသလားဝိရိယဟာထက်မြက်နေသလားတတိဟာထက်မြက်နေပြီလားဒီဟာသိဖို့ကအမတ္တမအရေးကြီးတယ်အဲ့ဒါမသိရင်အချိန်မကြသေးခင်ငပြောခိုင်ကငပြောပင်ကငပြောခိုင်ကိုခုတ်လိုက်လို့ရှိရင်အဲ့ဒီငပြောသီးကမှဲ့ပါမလားအနုလေးဆိုလို့ရှိရင်ပိန်သွားမှာပဲဟုတ်ကဲ့မြတ်စွာဘုရားကြတော့ဒီအသီးကမှဲ့ပြီမမှဲ့သေးဘူးဆိုတာသိတယ်အဲ့ဒါလည်းပဲလူတွေရဲ့တဏ္ဍာမှာရှိတဲ့ဒီတရားတွေဟာယဉ်တန်နေပြီလားဝီရိယတွေတတိတွေသမာဓိတွေပညာတွေယဉ်တန်နေပြီလားဒါတွေကိုမြတ်စွာဘုရားအသေးစိတ်သိတာဒါကြောင့်မို့လို့ဟောလိုက်တယ်ဆိုလို့ရှိရင်နှုတ်တော်ကဖွင့်ထုတ်ပြီးဟောလိုက်တာနဲ့တစ်ဖက်သားကချက်ချင်းအကျိုးတရားရသွားဒီလိုဆိုလို့ကြည့်လေမြတ်စွာဘုရားကသုဘဒပရပိုက်ကြီးဟာမြတ်စွာဘုရားပြိဋိဘံစံမဲ့နေ့မှာသူ့ရဲ့အသိဉာဏ်တွေကရင့်ကျက်တာအဲ့ဒီကြမှာသူဘုရားစီလာခြင်းနဲ့စိတ်ပေါက်မှာရင့်ကျက်မှာသူအဲ့ဒီအချိန်ပြောမှနားလဲမယ်ဒီတဲ့စောပြီးပြောလို့လည်းနားမလဲဘူးမြတ်စွာဘုရားဟာ10လလောက်ကြိုပြီးတော့ပြိဋိဘံစံဖို့အသက်80မပြည့်ခင်10လကြိုပြီးတော့ဘုရားကယောဂဖြစ်တယ်အဲ့ဒီယောဂကမာရဏန္တိကလို့ခေါ်တယ်သေချနာကတ်သွားလောက်တဲ့ယောဂဝေဒနာမျိုးအဲ့ဒီယောဂမျိုးဖြစ်တာကိုမြတ်စွာဘုရားအာယုသင်္ခါရလို့ဆိုတဲ့ဖလားသမဘတ်နဲ့ဖလားသမဘတ်ကအမျိုးမျိုးရှိတယ်။တမန်ဝင်စားတဲ့ဖလားသမဘတ်ကတစ်မျိုးအာယုသင်္ခါရလို့ဆိုတဲ့ယောဂတွေကိုဟန်တားထားပြီးတော့အသက်ကိုထိန်းထားတဲ့သမဘတ်ကတစ်မျိုးနော်။ပို့ပြီးတော့အသေးစိတ်ပြီးစွမ်းအားတွေထက်အောင်လုပ်တာ။စွမ်းအားထက်ထားအောင်မြတ်စွာဘုရားအာယုသင်္ခါရဆိုတဲ့ဖလားသမဘတ်ကိုဝင်စားထားလိုက်တဲ့အခါကျတော့အဲ့ဒီယောဂဟာတန့်သွားပြီးတော့ဆယ်လတိတိမပေါ်တော့ဘူးမြတ်စွာဘုရားပဂရိကျမ်းမာသွားတယ်ဘသူအတွက်ဆယ်လတိတိအသက်ကိုထိန်းလိုက်ရတယ်လေလို့ဆိုလို့ရှိရင်သုဘဒကြီးအတွက်ထိန်းရတာဘုရားကနေခြင်းလို့အာယုသင်္ခါရဖလားသမဘဝင်စားတာမဟုတ်ဘူးနောက်ဆယ်လကြာရင်သုဘဒကြီးကိုတရားဟောဖို့ရှိတယ်အကယ်၍ငါတရားမနာလာရင်သူ့ဘဝသွားပြီ
ဒါကြောင့်မလို့သူ့အတွက်ငဲ့ပြီးတော့မြတ်စွာဘုရား10 လတိတိထိန်းတာခုခေတ်တော့ဘာတွေလုပ်လဲဆိုလို့ရှိရင်ဥပမာပဲဆေးရုံလူနာသဲနေတယ်ဆိုလို့ရှိရင်ဘာလို့ဆိုလူကုတ်တဲ့ထိုးပေးလိုက်အိမ်ပြန်တယ်ဖို့လမ်းမှာမသေးအောင်လို့ဆိုတာလုပ်တယ်မကြဘူးလားဆိုလူကုတ်တဲ့ထိုးတာဟောမြတ်စွာဘုရားကအာယသင်္ကာရဖလားသမဘာဝင်စားထားလိုက်တာယောဂတွေအကုန်လုံးရှင်းပြီးတော့ပဂတိကျမ်းမာသွားအာယသင်္ကာရလွတ်တယ်ဆိုတာဒီသမဘာကိုငါမဝင်စားတော့ဘူးနောက်3 လကြာလို့ရှင်ဟောနောက်ဆုံးလတွေကြာတော့လွတ်ပေးလိုက်မဝင်စားတော့ဘူးလို့ဆိုရဲတခါတည်းယောဂပြန်ဝင်လာပြီးတက်တော်80ကြာတော့ပြိဋိဘံဆန္ဒပဲပေါ့အဲ့ဒါသူဘဒ္ဒကြီးကိုနောက်ဆုံးဟောတာဘာကြောင့်လဲဆိုရင်အဲ့ဒီကြမှာသူဘဒ္ဒကကျွတ်ချိန်တဏ္ဍာတဲ့ရင့်ကျက်တာအဲ့ဒါဘာနဲ့သိတာတော့ဆိုအခုပြောတဲ့အိန္ဒရိယပရောပရိယတိဉာဏ်လို့ခေါ်တယ်အဲ့ဒါကိုပဲဗုဒ္ဓစက္ခုလို့ခေါ်တယ်တမ္ပတိပြမကြီးကနေပြီးတော့မြတ်စွာဘုရားကိုလာပြီးတော့တောင်းပန်လျှောက်ထားတယ်ဘယ်ချိန်မှတောင်းပန်လျှောက်ထားတာတော့ဆိုတော့မြတ်စွာဘုရားကသူသိတဲ့တရားတွေကိုစဉ်းစားတယ်ပဋိစ္စသမုပ္ပါဆိုတာအလွန်နဲ့နေတယ်ထိုပဋိစ္စသမုပ္ပါအကြောင်းတရားတွေခြုံငိမ့်သွားလို့နိဗ္ဗာန်ဆိုတဲ့မျက်မှောက်ပြုရမယ့်တရားဆိုတာလဲအမတန်နဲ့နေတယ်နဲ့နေသည့်အတွက်ကြောင့်မြင်မှုခက်တယ်ဒါတွေကိုငါရှင်းပြနေလဲတတ္တဝါတွေကနားလဲကြမှာမဟုတ်ဘူးလို့တရားကအလွန်နဲ့ပြီးတော့တတ္တဝါတွေရဲ့အကျင့်စရိုက်တွေကအလွန်ကိုကံကုံအာယုန်တွေထဲမှာနှိမ့်မောနေကြတာကိုကြည့်ပြီးဘုရားကငါတရားဟောလေသိကြမှာမဟုတ်ပါဘူးလို့စိတ်ထဲမှာဖြစ်တဲ့အချိန်လေးမှာတန်ပတိပြမကြီးကအရှင်ဘုရားဟောပါဗျာတဲ့တရားမနာရရင်တရားကနေဆုံးကြပါလိမ့်မယ်နားလည်တဲ့ပုဂ္ဂိုလ်ပေါ်လာပါလိမ့်မယ်နဲ့လာတိုက်တွန်းတဲ့အခါမှာမြတ်စွာဘုရားလက်ခံပြီးတော့စဉ်းစားတော့ဘာနဲ့ကြည့်တယ်လဲလို့ဆိုရင်ဗုဒ္ဓစက္ခုဆိုတာနဲ့ကြည့်တယ်အဲ့ဒီဗုဒ္ဓစက္ခုဆိုတာဘာကိုပြောတာတော့ဆိုဒီအိန္ဒရိယပရောပရိယတိနဲ့အာသယနုဒယဉာဏ်ကိုပြောတာဟုတ်ကဲ့လားဖရာရဲ့မျက်စိဆိုတာဒီအိန္ဒရိယပရောပရိယတိဉာဏ်ကိုပဲပြောတာတဲ့အခုနံပါတ်6ဉာဏ်ပြောတာအဲ့ဒီအိန္ဒရိယပရောပရိယတိဉာဏ်ထဲမှာအာတယဆိုတာလည်းပါတယ်အနုတယဆိုတာလည်းပါတယ်စရိယာဆိုတာလည်းပါတယ်အာတယဆိုတာဘာလဲလို့ဆိုလို့ရှိရင်လူတွေရဲ့အမြင်ကိုပြောတာစာလို့ပြောရင်တတ္တတဒိဋ္ဌိမြဲတယ်ဆိုတဲ့အမြင်ကိုယ်တဏ္ဍာမှာရှိတဲ့ခန္ဓာ၅ပါးတွေကတစ်ခုကိုအတ္တလို့ယူဆွဲပြီးတော့အဲ့ဒီအတ္တလေးကိုမြဲတယ်လို့ဆိုရင်တတ္တတဒိဋ္ဌိအဲ့ဒီအတ္တလေးဟာတည်ပြီးရင်နောက်ထပ်ပြန်မဖြစ်တော့ဘူးသာဝရမရှိတော့တာလို့ဆိုရင်ဥစ္စေတဒိဋ္ဌိဟောအဲ့ဒီတတ္တတဒိဋ္ဌိဥစ္စေတဒိဋ္ဌိကိုလည်းအာသယလို့ခေါ်တယ်ပရိစ္ဆသမုပ္ပါဉာဏ်ကိုသိပြီးတော့ဝိပဿနာဉာဏ်นี่ဖြစ်လာတဲ့အနုလောမိကခန္တီဉာဏ်ဝိပဿနာဉာဏ်ကိုလည်းဟောဒီအာသယလို့ခေါ်တယ်အဲ့တော့တတ္တဝါတွေရဲ့အာသယဆိုတာကိုမြတ်စွာဘုရားနှိုက်နဲ့ချွတ်ချွတ်သိတယ်ဒီလူကဥစ္စေတဒိဋ္ဌိလားဒီလူကတတ္တတဒိဋ္ဌိလားဒီလူမှာအကြောင်းအကျိုးကိုနားလည်နိုင်တဲ့ဉာဏ်စွမ်းတွေရှိသလားဝိပဿနာဉာဏ်ဉာဏ်သွေးတွေရှိသလားဆိုတာကိုမြတ်စွာဘုရားသိတယ်ပေါ့သူ့ရဲ့ဇေယိုက်တွေသိတယ်သူ့ရဲ့နှလုံးသွင်းတွေသိတယ်သူ့ရဲ့အသိဉာဏ်ထဲမှာကိလေသာဆိုတဲ့မြူတွေများနေသလားသူ့ရဲ့နော်စိတ်ထဲမှာကိလေသာဆိုတဲ့မြူတွေနည်းနေပြီလားသူဟာအခြေအနေကောင်းသူဟုတ်သလားအခြေအနေမကောင်းသူလားသို့မဟုတ်သူဟာပြောပြလို့ရှိရင်နားလည်လွယ်တဲ့ပုဂ္ဂိုလ်ဟုတ်သလားပြောပြဖို့ရနားလည်မှုခက်တဲ့ပုဂ္ဂိုလ်လားဆိုတာကိုမြတ်စွာဘုရားတတ္တဝါတွေကိုကွဲကွဲပြားပြားသိတယ်ပေါ့အဲ့ဒါလို့ကွဲကွဲပြားပြားသိတဲ့ဉာဏ်ဘလောက်အရေးကြီးတယ်လဲတရားဟောတဲ့အခါမှာအလုံးကိုအရေးကြီးတဲ့ဉာဏ်ဖြစ်တယ်ပေါ့အဲ့ဒီဉာဏ်ကြီးနဲ့မြတ်စွာဘုရားဟာတတ္တဝါတွေအကျွတ်တရားရဖို့ရအတွက်တရားဟောပြောတော်မူတာဒါကြောင့်မို့လို့အိန္ဒရိယပရောပရိယတိဉာဏ်နဲ့မြတ်စွာဘုရားရှင်းလင်းဟောကြားတာအိန္ဒြေရဲ့အခြေအနေတွေကိုအကုန်လုံးသိတယ်တဲ့ဟောနောက်9နံပါတ်ကတော့ဘာလို့ဆိုရင်မြတ်စွာဘုရားမှာသမထကျင့်စဉ်ကိုပိုင်ပိုင်နိုင်နိုင်ကျင့်ထားလို့စံတရားတွေတမာတိတွေတမာဘတ်တွေအကျဉ်းတစ်ချိန်မကဘူးအချိန်ပေါင်းမြောက်များစွာဝင်စားတယ်ပထမဇန်ဒုတိယဇန်တတိယဇန်သုဒ္ဓဇန်တမဘ၈ပါးဆိုတာပထမဇန်ဒုတိယဇန်တတိယဇန်သုဒ္ဓဇန်ရူပဇန်၄ပါး
နောက်အရူပဇံ၄ပါးအာဂတနိစာရဏဝိညာဉ်နိစာရဏအာကိဉ္စညာယရဏနေဝတိညာနာတိညာလို့အဲ့ဒီလိုရူပဇံ၄ပါးအရူပဇံ၄ပါးဒီသမဘတ်၈ပါးကိုခောက်တွန်ခုတ်ပြန်မြတ်စွာဘုရားတွတ်တွတ်လက်လက်ကြီးဝင်စားနိုင်အောင်လေ့ကျင့်ထားတာလေ့ကျင့်ထားသည့်အတွက်ကြောင့်သမဘတ်နဲ့ပတ်သက်လာလို့ရှိရင်မြတ်စွာဘုရားချိန်မရွေးအသုံးချနိုင်တယ်ပေါ့စွန့်ရည်တတ္တိတွေရှိတယ်ပေါ့အဲ့ဒီစွန့်ရည်တတ္တိတွေဟာတရားဟောဖို့ကြွတဲ့အခါမှာအမြဲတမ်းတန်ဖို့ရှိတယ်ဆိုပါစို့ဒီလိုစွန့်ရည်တတ္တိမျိုးတွေဟာမြတ်စွာဘုရားပြီးရင်ဘု து တဏ္ဍမှာရှိတုံးဆိုလို့ရှိရင်ရှင်မောက္ကလန်ရဲ့တဏ္ဍမှာရှိတယ်အားလုံးကြားဖို့ကြလိမ့်မယ်နန္ဒောပဏ္ဏနဂါမင်းကြီးနဲ့ပြိုင်ဆိုင်ကြရတဲ့အခါမှာဟိုနဂါကလည်းတော်တော်အစွမ်းထက်တဲ့နဂါကိုတမန်တကိုးရှိတဲ့ပုဂ္ဂိုလ်ကတကိုးရှိပေမဲ့လို့လေ့ကျင့်မထားရင်မထက်မြက်ဘူးပေါ့အေးတကိုးမပြောနဲ့ဘောလုံးသွားတောင်လေ့ကျင့်ရတယ်မလေ့ကျင့်ရင်ခြေကျနေရင်ရှုံးမှာပဲဟုတ်ကဲ့လားဘယ်ရာပဲဖြစ်ဖြစ်ခန္ဓာကိုယ်အနေနဲ့လေ့ကျင့်အကုန်လေ့ကျင့်ထားမလေ့ကျင့်လို့မရဘူးတကိုးဟာလည်းလေ့ကျင့်ရှင်မောက္ကလန်ဘာလို့တကိုးထက်ထားလဲဆိုလေ့ကျင့်အမြဲတမ်းလေ့ကျင့်အာစိဏဝတိတာလေ့ကျင့်နေသည့်အတွက်ကြောင့်သူကစွန့်ရည်တတ္တိတွေထက်တာတမန်နေတာမဟုတ်ဘူးသူကအားနေရင်ဒါပဲလုပ်ဒါပဲလုပ်ပြန်ပြန်လန်လန်ဝင်စားသမဘတ်တွေဝင်လာအဲ့ဒီမှာနန္ဒောပဏ္ဏနဂါမင်းနဲ့ပြိုင်တဲ့အချိန်နန္ဒောပဏ္ဏနဂါမင်းကသူ့ရဲ့ကြီးတဲ့ခန္ဓာကိုယ်ကြီးနဂါကြီးဖန်ဆင်းပြီးတော့နန္ဒောပဏ္ဏနဂါမင်းကိုအပေါ်ကနေထပ်ပတ်ပြီးတော့တောင်နဲ့ဖိညတ်တဲ့အခါနာတာပေါ့နာတဲ့အခါကျတော့အဲ့သင်ဘသူတုံးဆိုငါမောက္ကလန်ပဲရှင်မောက္ကလန်ဆိုရင်ရှင်မောက္ကလန်ပုံတရံနဲ့ပြပါလို့ဆိုတော့ယဟန်သွင်တန်ပြလိုက်တာအဲ့ဒီပြလိုက်တဲ့အချိန်မှာဒီနဂါကလေနဲ့ဖူးနဲ့မှုတ်လိုက်တာသူ့လေကအစိတ်လေဟုတ်လားသူ့နာကနေပြီးတော့ဖူးနဲ့မှုတ်လိုက်တဲ့လေနဲ့သာထိလိုက်လို့ရှင်ပြဖြစ်သွားအဲ့ဒါလောက်ထိအောင်သူကလည်းအစွမ်းထက်တယ်အဲ့ဒီအချိန်မှာဒီခိပ္ပနိတန္တိဆိုလင်းလင်းမြန်းမြန်းမလုံနိုင်ဘူးဆိုလို့ရှိရင်ဒီနေရာမှာပြဖြစ်သွားလိမ့်အဲ့ဒါရှင်မောက္ကလန်လေ့ကျင့်ထားတဲ့ပုဂ္ဂိုလ်ဖြစ်တော့ဖုလို့လုံးလိုက်တာနဲ့သူကပြီးသားဖြစ်သွားပြီဖန်ဆင်းပြီးသားဖြစ်သွားကြည့်လေမြတ်စွာဘုရားမှာလည်းပဲအလွန်ထက်မြက်လင်းမြန်တယ်ဆိုတာအလုံးကြားဦးရတယ်ထူးမခြားနာသချင်းကြားဦးတယ်မဟုတ်လားမီးနဲ့ရေနဲ့မြတ်စွာဘုရားယမကပါတိဟာရိယတကောဗျာတွေဟာအစုံစုံပြတော်မူတဲ့အခါမှာလက်ရဘက်မျက်လုံးတော်ကနေပြီးတော့ရေတွေပန်းထွက်နေလို့ရှိရင်လက်ဝဲဘက်မျက်လုံးတော်ကမီးတွေပန်းထွက်ကြည့်တဲ့ပုဂ္ဂိုလ်တွေကရေနဲ့မီးတစုံထွက်လာတပြိုင်နဲ့ထွက်နေတယ်လို့ထင်ရတယ်ဒါပေမဲ့မြတ်စွာဘုရားလှုပ်တာတပြိုင်နဲ့လှုပ်လို့မရဘူးဉာဏ်လွန်အားကြီးလို့တပြိုင်နဲ့လို့ထင်ရတယ်မီးဖြစ်ဖို့ရာအတွက်တေဇောကတိုင်းဝင်စားရတယ်။ဇံဝင်စားပြီးတော့မှအဘိညာဉ်နဲ့ဖန်ဆင်းရတယ်။ရေထွက်ဖို့ရာအတွက်အာဘောကတိုင်းဝင်စားပြီးမှလုပ်ရတယ်။တစ်ချိန်စီလုပ်ရတယ်သူက။သို့တော့သိပ်မြန်လွန်အားကြီးသည့်အတွက်ကြောင့်ကြည့်လိုက်တဲ့အခါမှာတပြိုင်နဲ့လို့ထင်ရတယ်။ဒါဖြစ်နိုင်မှမလားလို့မေးကြည့်လိုက်လို့ရှင်။ကဲလေမိစလေးတစ်ခုကောက်ကင်ပြီးတော့ရမ်းကြည့်ပါလား။အဝဲကနေကြည့်တဲ့လူကမိဝိုင်းလေးလို့မထင်ရဘူးလား။မြန်လို့ရှိရင်ထင်တာပဲပေါ့အဲ့ဒါလို့လှင့်မြန်တာကဲမျက်တောင်ခတ်တာပဲကြည့်အောင်ဘုန်းကြီးတို့တွေမျက်တောင်ခတ်လိုက်တဲ့အခါမျက်စိပိတ်မသွားဘူးလားအဲ့လိုပိတ်သွားတဲ့အခါမှာမှောင်သွားတယ်လို့ခံစားရရဲ့လားမခံစားရဘူးဘာလို့မြန်လို့ဟုတ်ကဲ့လားမျက်စိကအမြဲတမ်းဖွင့်ပြီးကြည့်နေတယ်လို့ထင်ရတာမျက်တောင်လေးခတ်တာအမလေးကိုရီးယားရုပ်ရှင်ကြည့်ရင်ပြတ်တောင်မခံနိုင်ဘူးနော်အဲ့ဒါလို့ဒီလိုလင်းမြန်လွန်အားကြီးလို့ရှိရင်အခြားကိုမမြင်ရဘူးအဲ့ဒါကြောင့်မို့လို့ထူးမခြားနာသချင်းမှာဆိုထားတဲ့ရှမိုက်ပြာတွေဟာရေမီးအစုံဆိုတာမြန်လွန်အားကြီးမြတ်စွာဘုရားရဲ့ဖန်ဆင်းမှုတကူဖန်ဆင်းမှုကအလွန်မြန်နေတဲ့မြတ်စွာဘုရားပြီးရင်အမြန်ဆုံးပုဂ္ဂိုလ်ဟာရှင်မောက္ကလန်ပဲပေါ့ကျန်တဲ့ယဟန္တာတွေဆိုမလုံနိုင်ဘူးတဲ့အဲ့ဒီအဆင့်တလုံးမြန်မြန်ကြီးမလုံနိုင်ဘူးတဲ့လှုပ်လို့တော့ရတယ်မြန်မြန်ကြီးမလုံနိုင်ဘူးလို့ဒီလိုပြောတာဟုတ်ကဲ့လားအဲ့ဒါကြောင့်မို့လို့ဒီဉာဏ်တော်ကြီးဟာမြတ်စွာဘုရားမှာအစွမ်းထက်ဆုံးဖြစ်တယ်
နောက်တစ်ခုကဘာတော့ဆိုလို့ရှိရင်အနေကဝိဟိတံပုပ္ပေနိဝတအနုတ္တိအတိတ်ဘဝကနေခဲ့တဲ့ခန္ဓာတွေအတိတ်ဘဝကဖြစ်ခဲ့တယ်ဆိုလိုတာကအတိတ်ဘဝတွေကိုပြန်လဲအမှတ်ရတဲ့အသိဉာဏ်မျိုးပေါ့အဲ့ဒီအသိဉာဏ်မျိုးလည်းပဲမြတ်စွာဘုရားဟာသူများတဲ့အစွမ်းထက်တယ်တခြားပုဂ္ဂိုလ်တွေကြတော့ဆိုပါစို့ဘုရားရဲ့တရားတော်ရဲ့နီးလန်းမဟုတ်ဘဲနဲ့လောကီနီးနဲ့သမထကျင့်စဉ်ကျင့်လို့အောင်မြင်သွားတဲ့ပုဂ္ဂိုလ်တယောက်ဟာနောက်ကျောင်းပြန်ပြီးကြည့်မယ်ဆိုရင်ကဘာ40လောက်ပဲကြည့်နိုင်တယ်ဟိုဘက်ကမကြည့်လို့မရဘူးသူ့အစွမ်းတတ္တိကအဲ့လောက်ပဲကုံသွားတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်သူ့ရဲ့ဉာဏ်အားမရှိဘူးလေဘာဖြစ်လို့အားမရှိလဲဆိုရင်နာမရူပပရိစ္ဆေဒဉာဏ်ရုပ်နဲ့နာမ်ကိုခွဲခြားသိနိုင်တဲ့ဉာဏ်မျိုးမရှိသည့်အတွက်ကြောင့်ပုပ္ပေနိဗ္ဗာန်အနုတ္တိဉာဏ်ကအားပြော့တယ်လို့ဒီလိုဆိုတယ်ဟောမြတ်စွာဘုရားသာသနာတော်မှာပုပ္ပေနိဗ္ဗာန်အနုတ္တိဉာဏ်ရတဲ့ပုဂ္ဂိုလ်တွေကြတော့အမှန်တမ်းအစွမ်းထက်တယ်ဒါဘုရားဟာမဟုတ်သေးဘူးဘုရားရဲ့တပည့်သားတွေဟာအတိတ်ဘဝကိုပြန်ကြည့်ခြင်းပြီဆိုရင်ဘယ်လိုကြည့်ရတော့ဆိုရင်မွေးတဲ့စိတ်နဲ့တည်တဲ့စိတ်သုတိနဲ့ပဋိသတိအဲ့ဒီနှစ်ခုတန်းစီထားပြီးတော့ခေါင်းကလေးနှလုံးလို့ပေါ့တန်းစီထားပြီးအဲ့ဒီခေါင်းပေါ်ကနေရှောက်သွားဟုတ်ကလားဒီဘဝမှာဘာဖြစ်တယ်ဟိုဘဝမှာဘာဖြစ်တယ်ဆိုတော့အသေးစိတ်အကုန်သိတယ်နာမည်ကဘယ်လိုဘာတွေခံစားခဲ့ရတယ်ဘာတွေတွေ့ကြုံခဲ့ရတယ်အကုန်လုံးပြောနိုင်တယ်ဘာတွေစားခဲ့တယ်ကအစအကုန်လုံးပြောလို့ရအတိတ်ကိုပြန်သိတယ်အဲ့တော့ယဟန္တာပုဂ္ဂိုလ်တွေကအတိတ်ကိုပြန်သွားတဲ့အခါမှာခုနကအာယုပြုเสียမှီเสียသုတိပရိသေဆိုတဲ့တိတဆိုတဲ့ခေါင်းလေးတွေရှိဖို့လိုတယ်မြတ်စွာဘုရားကျတော့အဲ့ဒါတွေမလိုဘူးတဲ့ကြည့်ကျင်တဲ့နေရာကိုဖြတ်ပြီးကြည့်လို့ရတယ်လို့ဆိုလိုတယ်စွန့်ရည်တတ္တိမတူဘူးအမတန်မှထက်မြက်တယ်မြတ်စွာဘုရားရဲ့ပုပ္ပေနိဗ္ဗာန်အနုတ္တိဉာဏ်အလွန်ထက်မြက်တယ်ပြီးတော့အကန့်အသတ်မရှိဘူးရှင်သာရိပုတ္တရာရဲ့ပုပ္ပေနိဗ္ဗာန်ဉာဏ်ကသူ့ဘဝကိုသူပြန်ကြည့်လို့ရှိရင်တသင်္ချေနဲ့ကဘာတသိမ့်ပဲကြည့်လို့ရတယ်ဟိုဘက်သူကြည့်လို့မရပိစိကဗုဒ္ဓတွေကတော့သူတို့ဘဝကိုပြန်ကြည့်ကြလို့ရှိရင်နှစ်သင်္ချေနဲ့ကဘာတသိမ့်ကိုသူတို့ကြည့်လို့ရမြတ်စွာဘုရားတွေကြတော့ပါရမီဖြည့်တာ၄သင်္ချေနဲ့ကဘာတသိမ့်ဖြည့်လို့၄သင်္ချေနဲ့ကဘာတသိမ့်နဲ့ကန့်တတ်သလားဆိုတော့မကန့်တတ်ဘူးအဲ့တော့ကြည့်ကျင်တော့အကုန်ကြည့်လို့ရတယ်လို့ပြောတာဘဝဆိုတာဘယ်ကစခဲ့တယ်ဆိုတာမရှိဘူးဒါကြောင့်မို့မြတ်စွာဘုရားတတ္တဝါတွေရဲ့အစဒီအဝိဇ္ဇာဆိုတဲ့နှောင်ကြိုးနဲ့အဝိဇ္ဇာဆိုတဲ့အပိတ်အဆို့ကပိတ်ဆို့ထားပြီးတော့တဏှာနှောင်ကြိုးနဲ့တန်တရားထဲမှာဘဝတစ်ခုကနေဘဝတစ်ခုဖြတ်တန်းလာရတဲ့တတ္တဝါတွေရဲ့အစဆိုတာမသိနိုင်ဘူးရှာလို့မတွေ့ဘူးမသိနိုင်ဘူးလို့ဒီလိုဟောတာနော်ဘာဖြစ်လို့လဲဆိုအလွန်ရှည်လို့မသိနိုင်တာကိုပြောမသိနိုင်တာဆိုတာမရှိဘူးလို့တော့ပြောတာတော့မဟုတ်ဘူးနော်အေးကောင်းပြီအဲ့ဒါလို့မြတ်စွာဘုရားကြတော့ပုပ္ပေနိဗ္ဗာန်အနုတ္တိဉာဏ်ဟာသူများတဲ့ကိုအစွမ်းရည်တတ္တိထက်တယ်တဲ့ဒါကြောင့်မို့လို့ဒီဉာဏ်ကြီးနဲ့ခုနကဆိုပါစို့သုလပန္နကယဟန်ဉာဏ်လေးတာကိုလည်းဒီဉာဏ်ကြီးနဲ့ကြည့်လိုက်တယ်သူဘာလို့လုပ်ခဲ့တာတော့ဘာကြောင့်ဉာဏ်လေးနေတာဉာဏ်တကားဘယ်လိုဖွင့်ရမလဲမြတ်စွာဘုရားဟောသိတယ်သူအနာကာရဗုဒ္ဓရွှေပရိသေသားလေးတရားမရတာဘာကြောင့်လို့သူ့ရဲ့ဉာဏ်တကားကိုဘယ်လိုဖွင့်ပေးရမလဲဟောသိတယ်သုလပန္နကဆိုတာဘဝတစ်ခုတုန်းကဘယင်ဖြစ်တယ်တိုင်းကလှည့်လေတဲ့အခါခန္ဓာကိုယ်ကထွက်လာတဲ့ချွေးတွေဖြူစွတ်နေတဲ့ပဝါလေးနဲ့မျက်နှာကိုတုပ်လိုက်ပဝါလေးညင်နွမ်းသွားတာကိုကြည့်ပြီးတော့ဩငါခန္ဓာကိုယ်ကြီးကိုကြောင်းပြုတ်ပြီးဖြူစင်လာတဲ့ပဝါလေးညင်နွမ်းသွားရပါလားဆိုတဲ့တန်ဝေကဉာဏ်လေးဖြစ်ခဲ့ဘူးတယ်အဲ့ဒါနဲ့ဆက်ပေးလိုက်တာမြတ်စွာဘုရားဒီစာကြောင်းကိုသိလို့ဆက်ပေးလိုက်တဲ့အခါဉာဏ်ပွင့်သွားဟုတ်ကလားသူ့အနာကာရရွှေပရိသေသားကြတော့သူကဖြစ်ဘဝတိုင်းမှာဘဝ900လုံးလုံးပရိသေဆရာကြီးပဲဖြစ်လာပရိသေဆရာဆိုတာအလှပစိတ်ကူးပြီးတော့ဆွဲကြိုးတို့နှဒေါင်းတို့ဘရက်တို့ဒါတွေလုံနေတဲ့ပုံကိုယ်တွေဆိုတော့လှပတဲ့ကြာပန်းလေးကိုဖန်ဆင်းပေးလိုက်တဲ့အခါသူစိတ်တိုင်းကြသွားတယ်အဲ့ဒါဟာမြတ်စွာဘုရားပုပ္ပေနိဗ္ဗာန်အနုတ္တိဉာဏ်ကိုကြည်တာလေဒီဟာတစ်ခုပဲပေါ့ဒီစွမ်းရည်ကြောင့်မို့လို့အမှန်တိုင်းဆုံးဖြတ်နိုင်တယ်လို့ဒီလိုဆိုပါတယ်နောက်နံပါတ်9ကတော့ဘာလဲလို့ဆိုရင်ဒိဗ္ဗစက္ခု
ဒိဗ္ဗစက္ခုဆိုတဲ့နေရာမှာလည်းပဲတခြားပုဂ္ဂိုလ်တွေတဲ့ဒိဗ္ဗစက္ခုတဲ့ပို့ပြီးတော့မြတ်စွာဘုရားဆွမ်းထက်တယ်အဲ့ဒီဒိဗ္ဗစက္ခုဉာဏ်ကိုအခြေခံလိုက်လို့ရှိရင်ဘာဉာဏ်တွေရတော့ဆိုတော့ယထာကမ္မုပကဉာဏ်ဒါလို့ရင်ဘယ်ပုံသွားမယ်ဆိုတာကံတွေကိုလည်းသိနိုင်တယ်အဲ့ဒါအနာဂတန်တဉာဏ်လို့လည်းခေါ်တယ်အနာဂတ်မှာဘာဖြစ်မယ်ဆိုတာအခုဖြစ်နေတဲ့အခြေအနေတစ်ခုကိုကြည့်ပြီးဘာဖြစ်မယ်နောက်ရက်ဘာဖြစ်မယ်နောက်ဘဝဘာဖြစ်မယ်ဆိုတာကြိုးပြောတယ်ဖြစ်နေတဲ့အခြေအနေတစ်ခုကိုကြည့်ပြီးတော့ပြောတာလူတွေတောင်မှပဲတာမန်ပုဂ္ဂိုလ်တွေတောင်မှပဲဘင်္ဂလားပင်လယ်အော်ထဲမှာမုန်တိုင်းဖြစ်ဖို့ရအင်အားတွေစုနေတယ်ဆိုတာကိုကြည့်ပြီးဘယ်နေ့မုန်တိုင်းဝင်မယ်လို့မပြောဘူးလားအေးအဲ့ဒါလိုပဲမြတ်စွာဘုရားလည်းလူတွေရဲ့တဏ္ဍာမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုကြည့်ပြီးတော့ဘာဖြစ်မယ်ဆိုတာပြောတာပြောလို့ရတယ်ဒါအနာဂတန်တဉာဏ်လို့အဲ့ဒီအနာဂတန်တဉာဏ်ဟာဒိဗ္ဗစက္ခုဉာဏ်ရဲ့ဒိဗ္ဗစက္ခုဉာဏ်ရပြီးမှရတဲ့ဉာဏ်မျိုးနောက်တစ်ခါလူရဲ့စိတ်ကိုသိတယ်စေတောပရိယဉာဏ်စိတ်ကိုစိတ်နဲ့သိတယ်သူဘာတွေတွေးနေတယ်ဘာတွေဖြစ်လေရှိတယ်သူစိတ်တယ်ဒီအသေးစိတ်တွေကိုလည်းမြတ်စွာဘုရားသိတယ်သိတဲ့အခါကျတော့လူစိတ်ကိုသိပြီးတော့ဒီလူတော့ဘယ်တရားနဲ့တန်တယ်ဟိုလူကြတော့ဟိုတရားနဲ့တန်တယ်ဆိုတာကိုခွဲခြားစိတ်ပြပြီးဟောလိုက်နိုင်တဲ့အခါကျတော့အကျွတ်တရားမြန်မြန်ရကြတာပေါ့နောက်တစ်ခုကျတော့ဘာလို့ဆိုရင်အာတဝေခယဉာဏ်နဲ့အာတဝေခယဆိုတာအာတဝဆိုတာဒီမှာတော့၄မျိုးတင်ပြပေးထားတယ်ပေါ့ကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝဆိုလိုတာကတော့ကိလေသာတွေအားလုံးမြတ်စွာဘုရားမှာငြိမ်းသွားတာအာတဝေခယလို့ဆိုတဲ့နေရာမှာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာမျက်စိကမကောင်းတဲ့လောဘတွေဒေါသတွေအဝိဇ္ဇာတွေမှားယွင်းတဲ့အယူဆတွေမျက်စိကနေပြီးတော့စီးဝင်တယ်နားကစီးဝင်တယ်နှာခေါင်းကစီးဝင်တယ်ตาရတဲ့လှပတဲ့အရာလေးကိုကြည့်လိုက်တဲ့အခါမှာလောဘဖြစ်တယ်အဲ့ဒါလောဘစီးဝင်လာတာပဲမျက်စိကနေစီးဝင်လာတာပဲကောင်းတဲ့အတန်လေးနားထောင်လိုက်ရတဲ့အခါကျေနပ်တယ်နားကလောဘစီးဝင်လာတာပဲကောင်းတဲ့အနံ့ကလေးရှူလိုက်ရတဲ့အခါသဘောကျတယ်ရှူခြင်းနဲ့နှာခေါင်းကစီးဝင်လာပြန်တာပဲလျှာကနေကောင်းတဲ့အရာသာလေးစားခြင်းနဲ့လျှာကစီးဝင်လာတာပဲခန္ဓာကိုယ်ကနေပြီးတော့ကောင်းတဲ့အထိတွေ့လေးထိတွေ့ရင်ထပ်ထိတွေ့ခြင်းနဲ့ဆိုရင်ကိုယ်ကာယတော်ကစီးဝင်လာတာစိတ်ကူးစိတ်သန်းနဲ့ပဲကောင်းတဲ့အတွေးလေးရလာလို့နောက်ထပ်တွေးခြင်းနဲ့ဆိုလို့ရှိရင်လေလောဘကစီးဝင်လာတာပဲအဲ့ဒါလို့ဖြစ်ပေါ်လာတာတွေကိုအာတဝလို့ခေါ်တာမပြတ်စည်းစင်းနေတာသက္ခုသောတာကာဏဇီဝကာယမနလို့ဆိုတဲ့ဓာရ6ပါးကနေပြီးတော့စီးဝင်နေတဲ့အာတဝတရားတွေကုံအောင်လုံးနိုင်တဲ့အတိညာအရတ္တမညာရတ္တဖို့ညာရတ္တမညာရတ္တမညာရတ္တဖို့ညာကိုအာတဝေခယလို့ခေါ်တာပဲအဲ့တော့မြတ်စွာဘုရားဟာဒုက္ခရစရိယအကျင့်ကိုပယ်လံပြီးတော့အာနာပါနကမ္မထာကိုရှုမှတ်ပွားများပြီးအာနာပါနပေါ်မှာအခြေစိုက်လို့သမထကျင့်စဉ်ကိုကျင့်တာပထမယံမှာနောက်ဆုံးဘုရားဖြစ်မဲ့နေ့ပထမယံမှာပုဗ္ဗေနိဗ္ဗာန်နုတ္တိညာဒုတိယညာမှာဒိဗ္ဗစက္ခုညာရပြီးတော့တကောင်ကြောလာတဲ့နောက်ပိုင်းကျတော့ဘာဖြစ်လဲဆိုဝိပဿနာကိုကူးလိုက်တဲ့အခါမှာမဲ့ညာအဆင့်ဆင့်ရပြီးနောက်ဆုံးအာတဝေခယညာရပြီးဘုရားဖြစ်တာပေါ့အဲ့တော့ဝိပဿနာနဲ့သွားတဲ့ဉာဏ်ကဒါအာတဝေခယဉာဏ်ကလောကီဉာဏ်မဟုတ်ဘူးလောကုတ္တရာဉာဏ်အဲ့ဒီဉာဏ်ဟာဘုရားကိုယ်တိုင်သူကိုယ်တိုင်ပေါက်ရောက်ထားမှသူများကိုဒီလမ်းကသွားဒီလိုလုံးမှကိလေသာကုန်တယ်ဆိုတာဟောနိုင်တော့မှာပေါ့ဒီဉာဏ်မရှိဘဲနဲ့ဟောမယ်ပြောမယ်ဆိုပြီးတော့ပြောမယ်ဆိုရင်တော့ယန်းဟောတာပဲဖြစ်မှာပေါ့နော်ဘုန်းကြီးတို့တွေဟောနေတယ်ဆိုတာဘုရားဟောထားတဲ့ဤစနစ်ကိုယူပြီးတော့ဟောကြတာကိုယ်ပိုင်ဉာဏ်နဲ့ဟောတာမဟုတ်ဘူးအဲ့တော့မြတ်စွာဘုရားဆိုတာကိုယ်တိုင်သိပြီးတော့ဟောတာဖြစ်တယ်ဒါကြောင့်မို့အလုံးပေါင်းလိုက်တဲ့အခါကျတော့ဉာဏ်တော်ကြီးက10ပါးဗုဒ္ဓစွမ်းအားဉာဏ်10ပါးဆိုတာဒါကိုပြောတာအချင်းချင်းပြန်ပြောမယ်ဆိုလို့ရှိရင်နံပါတ်1ကဌာနဉာဏ်ဖြစ်နိုင်တာနဲ့မဖြစ်နိုင်တာနံပါတ်2ကကမ္မတမာရဏဉာဏ်ကံရဲ့ဝိပါကကမ္မဝိပါကဉာဏ်ကံရဲ့အကျိုးတရားနဲ့ပတ်သက်ပြီးတော့ပ
ပိုင်ပိုင်နိုင်နိုင်သိတဲ့ညာနံပါတ်3ကသဗ္ဗထဂါမိနိပฏิပဒါညာငရဲသွားမလားတိရစ္ဆာန်ဖြစ်မလားပြိတ္တာဖြစ်မလားလူဖြစ်မလားနတ်ဖြစ်မလားနိဗ္ဗာန်ရောက်မလားဆိုတာတွေနဲ့ပတ်သက်ပြီးတော့ပိုင်ပိုင်နိုင်နိုင်ပြောနိုင်တဲ့ညာနံပါတ်4ကဓာတုနာနတ္တအနေကဓာတုဓာတ်သဘောတွေမတူညီတာတွေနဲ့ပတ်သက်ပြီးတော့အမျိုးအစားများတာနဲ့ပတ်သက်ပြီးခွဲခြားသိတဲ့ညာနံပါတ်5ကတတ္တဝါတွေရဲ့နှလုံးသွင်းနေအမျိုးမျိုးမတူညီမှုတွေစိတ်ထားသဘောထားတွေကွဲပြားခြားနားမှုတွေကိုသိတဲ့ညာနံပါတ်6ကအိန္ဒြေရဲ့တိုးတက်မှုဆုပ်ယုပ်မှုဆိုတာတွေကိုသိတဲ့အိန္ဒြိယပရောပရိယတိညာနံပါတ်9ကသမထကျင့်စဉ်နဲ့ပတ်သက်ပြီးတော့နော်စွမ်းရည်တတ္တိထက်မြက်တဲ့တမာရိတမာပတ္တိတွေနဲ့ပတ်သက်တဲ့ညာနံပါတ်10ကပုပ္ပေနိဗ္ဗာန်နုတ္တိညာနံပါတ်9ကဒိဗ္ဗစက္ခုညာနဲ့နံပါတ်10ကအာတဝခေယညာအဲ့ဒီညာ10ပါးကိုတထာဂတဗလဘုရားမြတ်စွာတို့ရဲ့စွမ်းအားညာ10ပါးလို့ခေါ်ပါတယ်တဲ့အဲ့ဒီညာ10ပါးရှိသည့်အတွက်ကြောင့်မြတ်စွာဘုရားဟာဒေသနာညာတော်ကြီးကိုသုံးချပြီးတော့45ဝါပတ်လုံးတရားဓမ္မကိုဟောပြောဆုံးမခဲ့တာဖြစ်ပါတယ်ဟောပြောခဲ့သည့်အတွက်ကြောင့်တတ္တဝါတွေမြောက်များစွာမြတ်စွာဘုရားရဲ့တရားဓမ္မကိုနာယူပြီးတော့ကျွတ်တန်းဝင်ကြလို့တန်တရားဝကလွတ်သွားတဲ့ပုဂ္ဂိုလ်တွေသောတပန်ဖြစ်လို့အပေဘုံကအပေတကားပိတ်သွားတဲ့ပုဂ္ဂိုလ်တွေအနာဂံဖြစ်သည့်အတွက်ကြောင့်ကာမဘုံတကားတွေပိတ်သွားတဲ့ပုဂ္ဂိုလ်တွေယဟန္တာဖြစ်သည့်အတွက်ကြောင့်30ဘုံကလွတ်သွားတဲ့ပုဂ္ဂိုလ်တွေဟာမြောက်များစွာရှိတယ်ဒါကြောင့်မို့ဒီဉာဏ်တော်ကြီးကိုသိရှိကြည်ညိုကြပြီးတို့တွေဟာလည်းပဲမြတ်စွာဘုရားသခင်ကိုရောမြတ်ဟောကြားတော်မူခဲ့တဲ့အတိုင်းတရားဓမ္မအတိုင်းလိုက်နာကျင့်သုံးခြင်းဖြင့်နံပါတ်1အပေဘုံကလွတ်မြောက်ဖို့နံပါတ်2ကာမဘုံကထွက်ခွာနိုင်ဖို့နံပါတ်3 30ဘုံလုံးကနေပြီးတော့ထွက်ခွာနိုင်ဖို့နောက်ဆုံးနိဗ္ဗာန်ဆိုတဲ့ထာဝရငြိမ်းတဲ့အငြိမ့်တတန်တိဒုက္ခထာဝရချမ်းသာတဲ့ငြိမ်းအေးချမ်းသာကိုမျက်မှောက်ပြုနိုင်ကြမှာဖြစ်တယ်လို့ကိုစီသဘောကြပြီးကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း